Symbicort turbuhaler is an inhaler. It contains two different medicines, budesonide and formoterol fumarate dihydrate. Your doctor has prescribed this medicine to treat asthma or chronic obstructive pulmonary disease, COPD. Before using your new Symbicort turbuhaler for the first time, you need to prepare it for use as follows. Unscrew the cover and lift it off. You may hear a rattling sound. The sound that you hear is produced by a drying agent and not the medicine. Hold your Symbicort turbuhaler upright with the red grip at the bottom. Turn the red grip as far as it will go in one direction. Then, turn it as far as it will go in the other direction. It does not matter which way you turn it first. You should hear a click sound. Do this again, turning the red grip in both directions. Your Symbicort turbuhaler is now ready for use. Every time you need to take an inhalation, follow these instructions. Unscrew the cover and lift it off. You may hear a rattling sound. Hold your Symbicort turbuhaler upright with the red grip at the bottom. Do not hold the mouthpiece when you load your Symbicort turbuhaler. To load your Symbicort turbuhaler with a dose, turn the red grip as far as it will go in one direction. Then, turn it as far as it will go in the other direction. It does not matter which way you turn it first. You should hear a click sound. Your Symbicort turbuhaler is now loaded and ready to use. Only load your Symbicort turbuhaler when you need to use it. Hold your Symbicort turbuhaler away from your mouth. Breathe out gently as far as is comfortable. Do not breathe out through your Symbicort turbuhaler. Place the mouthpiece gently between your teeth. Close your lips. Breathe in as deeply and as hard as you can through your mouth. Do not chew or bite on the mouthpiece. Remove your Symbicort turbuhaler from your mouth. Then, breathe out gently. The amount of medicine that is inhaled is very small. This means you may not be able to taste it after inhalation. Asthma Association Product Executive တရရဲပြောမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီ webinar season လေးမှာ MC ဖြစ်ပေါင်းတင်ဆက်ပြီးတော့ပေါင်းရတဲ့အတွက်အများကြီးပဲဝမ်းသာမှုပါခင်ဗျာဒီနေ့ပြုလုပ်ကြမှာတော့ Rollers Travel Managing Difficult to Treat Asthma ကောင်းစဉ်နဲ့ live webinar လေးကိုတက်ရောက်ချင်းမြင်ပေးကြပါတော့ CSM များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်လို့ကျွန်တော်ဥစ္စာကပြောကြားချင်ပါတယ်ဒီနေ့ဒီ Rollers Travel Managing Difficult to treat asthma ပေါ့နော်ဒီ live webinar လေးကို Chairperson အဖြစ်Professor Yadanar ကျောင်းကနေပြီးတော့ကျွန်တော်ဦးဆောင်ဆွေးနွေးမှာဖြစ်ပြီးတော့Professor Yee Yee Naing Professor ရဲထွန်းစတဲ့ဆရာကြီးများကကျွန်တော်တို့ရဲ့ panelist speaker များအဖြစ်ဝင်ရောက်ဆွေးနွေးပေးသွားမှာဖြစ်ပါတယ်ခင်ဗျာ question and answer session အတွက်ပေါ့နော်ကျွန်တော်တို့မေးခွန်းများကိုမေးမြန်းလို့ချင်းသိလို့ချင်းများကိုကျွန်တော်တို့ဒီ live webinar ရဲ့ chat box မှာဆင်ဒီကျွန်တော်တို့ပေါ့နော်ဒီဆွေးနွေးနေစဉ်အတွင်းသို့မဟုတ်ဆွေးနွေးပြီးမှပေးပို့ပြီးတော့မေးမြန်းသွားမှာဖြစ်ပါတယ်ဒီ question answer session အတွက်ကိုလည်းပေါ့နော်ပေါင်းမြင်မြန်ပို့ဖို့ကိုလည်းကျွန်တော်ကအထူးပဲဒါဒီခံတိုက်ပါပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီ live webinar လေးမစခင်ပေါ့နော်ကျွန်တော်တို့ရဲ့ live webinar ရဲ့agenda လေးကိုကျွန်တော်နည်းနည်းကြားချင်ပါခင်ဗျာ agenda 1 introduction by Dr. Yogesh therapy medically of Asia area frontier market AstraZeneca agenda 2 welcome speech by Professor Yadanar consultant pulmonologist vice president of Myanmar Thoracic Society Agenda 3 and control asthma versus severe asthma, how to get the right diagnosis, which is the topic number 1 by Professor Yee Yee Naing, consultant pulmonologist, Professor in Heart, Department of Respiratory Medicine, Northwestern Hospital. Agenda 4, asthma education and supported self-management, which is the topic number 2 by Professor Yee Tong, consultant pulmonologist, Professor in Heart, Department of Respiratory Medicine, 500 Yangon Specialty Hospital. And Agenda 5, discussion session and question and answer time. And agenda 6, closing remark by Professor Yadanar, consultant pulmonologist, vice president of Myanmar Thoracic Society. Agenda 7 and presentation of the promotional input video and agenda 8
also thanks by Dr. Yogesh, Therapy Medical Lead of Asia Area Frontier Market, AstraZeneca. Now, to begin our academic program, according to the agenda one, we are pleased to invite Dr. Yogesh, Therapy Medical Lead of Asia Area Frontier Market, AstraZeneca, to deliver the introduction speech. Thank you. Thank you for setting up the context. I'll just share my screen. Please let me know once it's visible. I hope my screen is visible. Yeah. Good morning to a very good afternoon to all. I'm Dr. Yogesh, Therapy Medical Lead of AstraZeneca Asia Frontier Market, and it's my privilege to be part of this esteemed group and attend this scientific session. I welcome you all on behalf of AstraZeneca and Hemas Mandlar to this scientific feast, which is managing difficult to treat asthma road less traveled. And today we have with us very elite faculty, Professor Yadanar Kyaw, Professor Yee Yee Naing, and Professor Yee Tun, very renowned names across Myanmar and also in the international region, very experienced. So I'm sure with their experience and their knowledge, they'll be enlightening all of us on how to manage this difficult to treat asthma, what needs to be done. And the topics for today are in line with the same, that sometimes it becomes really difficult to get the right diagnosis on what is severe asthma and what is uncontrolled asthma. And the second topic, most important, but very often not properly gets ignored, is the asthma education and self-management. Very often the patients are not aware of how to use an inhaler or how to manage an asthma, and so it becomes all the more important for the medical community to give importance on asthma education. And that's the reason why GINA guidelines have also given a great emphasis on asthma education, and Professor Yee Tun is going to touch on that. Firstly, I would like to welcome the chairperson for today's program, Professor Dr. Yadanar Kyaw. Very thank you, ma'am, for agreeing to be part of this meeting. She's consultant pulmonologist, vice president of Myanmar Thoracic Society. She has completed a post-graduation and a PhD, and also has a fellowship from US. Welcome, ma'am. Our first speaker for today, Professor Dr. Yee Yee Naing, consultant pulmonologist, professor and head Department of Respiratory Medicine at the North Okalpa General and Teaching Hospital, University of Medicine to Yangon. Ma'am is also postgraduate in respiratory internal medicine, followed by fellowship from the Royal College in UK and FRCP from Edinburgh, and also FCCP from USA. So welcome, ma'am. Our second speaker for the day, Professor Dr. Yee Tun. He is a professor and head consultant pulmonologist, Department of Pulmonary Medicine at Yangon Specialty Hospital, University of Medicine 1. Professor is a postgraduate in internal medicine and a PhD from Japan with a fellowship in USA and diploma in medical education. Welcome, sir. Welcome you all on behalf of AstraZeneca and Hemas Mandlar. As we all know, asthma is a very common disorder. Estimated that globally there are over 300 million individuals who are affected by this, with a high prevalence seen especially in children's, but it does not mean that it is restricted to children, and even adolescents and young adults, and as well as adults are affected by it, leading to a lot of healthcare expenditure. And when we talk of severe asthma, around 10% of patients have severe asthma who will require a step 4 or step 5 treatment, that is a high dose of ICS LABA to prevent it, and if required, the use of newer biologics like benralizumab, fasenrab, and others. But what is the most challenging thing is how do you differentiate between a severe asthma and a difficult to treat asthma, where the asthma might not be severe, but it might not be under control as well. So to enlighten us on all, and also how to take self-care, how to manage yourself, patient education, patient caregiver education are very important. So without much ado, I would like to welcome today's chairperson, Professor Dr. Yadanar Kyaw, to begin today's event. Welcome, ma'am.
Good afternoon, everyone. Thanks for the opportunity today, and you're welcome to our another scientific program, the webinar on the road less travel, managing the difficult to treat asthma. I would like to say thank you to the sponsoring Himas Mandela for our webinar to start. And then today we are trying to fill the gap or to fill the facet, which is common respiratory diseases, which is chronic as well as many frequent encounters in our daily clinical practice. So today we are presenting our two prominent pulmonologists as the speakers. We have two programs. The program one will be presented by the Professor Yee Yee Naing, who is the head of the Department of the University of Medicine to Respiratory Medicine Department. Professor Yee Yee Naing will be presenting uncontrolled asthma versus severe asthma and how to get the right diagnosis. That is clearly sometimes we are confused on the terminology that uncontrolled, that severe or difficult to treat asthma. So Professor Yee Yee Naing will clarify all these terminologies and how to get the right diagnosis in her presentation. And the second speaker would be the Professor Uyeton, the head of the Department of the University of Medicine 1, Respiratory Medicine Department. Professor Uyeton will be giving the presentation on the asthma education and supported self-management, which we usually ignore or we just let it go in our daily practice, and is trying to fulfill that gap, which most of the time we have to ignore out of various complaints and problems. So without much ado, I hope the audience will be able to listen and to give the question and discuss at the end of our session. And may I call upon the Professor Yee Yee Naing for her presentation first. Yee Yee Naing, please. Thank you, Ma. Screen shareလေးစမယ်နော် အားလုံးပဲမင်္ဂလာပါဒီနေ့ကျွန်မပြောမယ့်ခေါင်းစဉ်လေးရတော့ uncontrolled asthma နဲ့ပတ်သက်တဲ့ဆိုတာပေါ့နော်အချက်လေးနဲ့ပတ်သက်ပြီးဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်မတို့ဒီ asthma patient တွေကိုပြောတဲ့အခါမှာကျွန်မတို့ပြောလို့ရှိကြတယ်ပေါ့နော်ဒီ asthma ဒီ it cannot be cured ပေါ့နော် it can be controlled ပေါ့ control တော့ရနိုင်တယ်ဒါပေမဲ့ cure တော့မဖြစ်ဘူးဆိုပြီးကျွန်မတို့အကုန်လုံးကိုပြောကြတယ်ပေါ့နော်အဲ့ခါမှာဒီကျမတို့ကုသတဲ့ asthma ဒိုင်းဒီပေါ့နော်control ရနေတဲ့ asthma တွေတော့မဟုတ်ဘူးပေါ့နော်in spite of optimal management ပေါ့ they can still have uncontrolled symptoms တွေပေါ့နော်အဲ့တော့ဒီလိုလူတွေဒီပေါ့နော်ကျမတို့ကုတဲ့ asthma ဒီထဲမှာဘယ်လောက် percentage တွေရှိတယ်လဲဒီ uncontrolled asthma တွေကိုကျမတို့ဘယ်လိုမျိုးဆက်ပြီးတော့ manage လုပ်သွားရမလဲပေါ့နော်အဲ့ဒီ option လေးတွေကိုကျမဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ဒီ reference ပေါ့နော်ဒီဟာဒီ2022 May ပေါ့GINA guideline ကနေပြီး reference လုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီမှာကျမတို့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီပေါ့နော် 24% of the all asthmatic patient တွေကရသွားပြင်ပေါ့နော်ဒီ GINA stat 4 or 5အထိကိုပေါ့နော်ရောက်နေကြတယ်ပေါ့နော်ရောက်နေကြတဲ့လူနာတွေရှိပါတယ်အဲ့ထဲမှာမှ 17% ဒီ difficult to treat asthma group ထဲမှာပါပါတယ်သူတို့တွေဒီ GINA step 4 or 5 treatment ကိုရနေကြတယ်တိုးတော်လည်းပဲ they still have the poor symptom control ပေါ့နော်အဲ့တော့ဒါပေမဲ့သူတို့မှာဘာတွေကိုရှာဖွေပြီးတော့ကျမတို့မကုရသေးဘူးလဲဆိုတော့တချို့တွေကinhaler adherence ပေါ့နော်ရှိချင်မှရှိမယ် inhaler ကိုပေါ့မှန်မှန်ကန်ကန်သုံးစွဲမှုရှိချင်မှရှိမယ်တချို့တွေကြတော့လေအိမ်မှာ persistently အိမ်မှာဖြစ်ဖြစ်အလုပ်ခွင်မှာဖြစ်ဖြစ်ပေါ့နော် persistently exposed to the allergen ဖြစ်ကောင်းဖြစ်မှာပေါ့ဒါတွေအားလုံးကိုကျမတို့မကြည့်ရသေးဘူးပေါ့နော်အဲ့ဒီမှာတခါထပ်ပြီးတော့ severe asthma ဆိုတာကတော့ဒီ difficult to treat asthma ထဲမှာပဲ difficult to treat asthma ရဲ့ subset လို့ခေါ်တာပေါ့နော်အဲ့ထဲမှာပဲ 3.7% လောက်က severe ဖြစ်နေသေးတယ်ပေါ့အဲ့တော့သူတို့ကြတော့ဘယ်လိုလဲဆိုတော့ GINA step 4 or 5 treatment နော်အဲ့ကိုရနေပြီတိုးတော်လည်းပဲ they still have the poor symptom control but after ပေါ့နော်သူတို့တွေကြတော့ဒီဟာတွေအကုန်လုံးကိုပေါ့ကုသပြီးသားပေါ့နော် adherence ကိုလည်းရှာပြီးသား inhaler technique လည်းမှန်ပြီးသားခုန exposure တွေလည်းအကုန်လုံး correct လုပ်ပြီးသား
after correcting the contributing factors လို့ကျွန်တော်တို့ခေါ်တာပေါ့နော်ဒါတွေကတော့သူ့ symptom ကို contribute လုပ်နေတဲ့ factors တွေကို even after completing the treatment ဖြစ်တာတောင်မှ they still have poor symptom control ဆိုတော့မှကျွန်တော်တို့က severe လို့သတ်မှတ်ပါတယ်ဒီလောက်ဆိုလို့ရှိရင်ဆရာတို့လည်း difficult to treat asthma severe asthma ဆိုပြီးတော့အကြမ်းမြင့်တော့ကျွန်တော်တို့ခွဲလို့ရခဲ့ပါပြီအဲ့တော့ uncontrolled ရဲ့ definition လေးကိုရင်ပြောရမယ်ဆိုရင်တော့ uncontrolled ဒီနာမည်အတိုင်းပါပဲသူကလေ poor symptom control ပေါ့နော်အဲ့တော့ symptom very frequent ဖြစ်မယ် reliever use ကလည်း very frequent ဖြစ်မယ်နောက်ပြီးတော့ activity limitation ရှိမယ်နော် night waking due to asthma ပေါ့နော်ညတွေကောင်းကောင်းမအိပ်ရဘူးဒါဆိုရင် poor symptom လို့ကျွန်တော်တို့သတ်မှတ်ခဲ့ကြတယ်ပေါ့နော်နောက်တစ်ခါ frequent exacerbation requiring oral steroid ခဏ course by course တောင်းနေရမယ်နောက်တစ်ခါတော့ serious exacerbation requiring hospitalization exacerbation ရလို့ဆေးရုံခဏတက်ရမယ်ဒါဆိုရင်ကျမတို့ဒီ treatment ယူနေရင်းနဲ့ဒါတွေဖြစ်နေရဆိုရင်တော့ကျမတို့က uncontrolled လို့သတ်မှတ်ပါတယ်နော်နောက်တစ်ခုကကြတော့ခုနကပြောတဲ့နော်difficult to treat asthma ပေါ့နော်24ရာခိုင်နှုန်းနဲ့18ရာခိုင်နှုန်းဒီ difficult to treat ပေါ့သူတို့ဒီလေနော် uncontrolled despite GINA step 4 or 5ပေါ့အဲ့တော့ဒီမှာဆရာမတို့ပြန်ပြီးတော့ for refresh your memories ပေါ့နော်ကျမဒီမှာ GINA step 1 2 3 4 5လေးကိုပြန်ပြီးတော့ remind လုပ်တဲ့အနေနဲ့ပြန်တင်ပေးထားပါတယ်အဲ့တော့ step 4 or 5ပေးတော့လဲပဲသူတို့ဒီ uncontrolled ဖြစ်နေတော့ step 4 or 5ကနေအောက်ကိုနှိမ့်ချလိုက်မယ်ဆိုရင် symptom တွေပြန်ပေါ်လာတော့ပေါ့အဲ့တော့သူတို့ symptom control ရဖို့ကို4 or 5ပေးနေမှပဲရမယ်လူမျိုးတွေဆိုရင်တော့ difficult to treat လို့သတ်မှတ်ပါတယ်နောက်တစ်ခါတော့ severe asthma ပေါ့နော်ဒါကတော့ 3.7% ပဲရှိတဲ့အနည်းဆုံးပေါ့နော်သူကတော့ asthma uncontrolled ဖြစ်မယ် despite the adherence to the maximum optimized therapy ပေါ့ခုန step 4 or 5လဲပေးပြီးနောက်ပြီးတော့ adherence ကလည်းကောင်းတယ် and despite the treatment or contributing factors ခုနပြောတဲ့allergen exposure တွေလည်းကောင်းကောင်းဖယ်ပြီး inhaler technique တွေလည်းကောင်းကောင်းမှန်လုပ်နိုင်နေပြီinhaler ကိုလည်း correct inhaler သုံးနေပြီတိုးတော်လည်းပဲ they still have poor symptom solution တော့ဒါကိုကျမတို့ severe asthma လို့ခေါ်ပါတယ်သူတို့တွေဒီများသောအားဖြင့် high dose steroid တွေ inhaled steroid တွေရနေတဲ့လူမျိုးတွေဖြစ်တယ် systemic steroid တွေရနေတဲ့လူမျိုးဖြစ်တယ် systemic steroid ကို short ချလိုက်ပြီဆိုတော့ねသူတို့ရဲ့ symptom ဒီပိုဆိုးလာတဲ့လူမျိုးတွေဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့ဒါအားလုံးကိုကျမတို့ summarize လုပ်လိုက်မယ်ဆိုရင် uncontrolled asthma ကိုကျမတို့ systematic poor symptom control ပေါ့နော် systematic assessment လုပ်လိုက်တယ်ဒီဘက်ချမ်းက difficult to treat asthma ထွက်လာတယ်ဟိုဘက်ချမ်းက severe asthma ထွက်လာတယ်အဲ့တော့ difficult to treat asthma ကကြတော့ symptom control က poor ဒါပေမဲ့ဘာတွေနဲ့ပတ်သက်နေလဲဆိုတော့ poor adherence inhalation problem တွေရှိမယ်နောက်ပြီးတော့သူတို့ဒီမတိဖာတာပေါ့နော် persistent exposure to allergen workplace မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ် irritancy အိမ်မှာဆက်လက်တောက်တူတယောက်ရှိနေတယ်ပေါ့နော်ဒီ clear asthma မသက်တာဘူးဒါမျိုးလေးတွေပေါ့နောက်တစ်ခါ comorbidities ပေါ့နော်ခုနပြောတဲ့chronic rhinosinusitis ပေါ့နော်သူမှဒီယောဂရှိနေမယ် OSA ရှိနေမယ်နောက်ပြီး morbidly obese ဖြစ်နေမယ်ဒါမျိုးတွေရှိနေတဲ့အတွက်ကြောင့်မလို့သူဒီ difficult to treat ဖြစ်နေရခြင်းဖြစ်ပါတယ်ပေါ့နော်ဒီဘက်ကကြတော့ severe ကြတော့ခုန factor တွေအကုန်လုံး correct လုပ်ပြီးပြီเนาะ adherence လည်းကောင်းတယ် inhaler technique လည်းမှန်တယ် exposure တွေလည်းဖယ်ပြီးပြီ comorbid condition တွေလည်း treat လုပ်ပြီးပြီเนาะဒီလိုလူမျိုးအားလုံးလုပ်ပြီးသည့်တိုင်အောင်poor control ဖြစ်နေသေးတယ်ဆိုမှကျမတို့ severe asthma လို့သတ်မှတ်ပါတယ်အဲ့တော့ဒီ impact ကို severe asthma เนาะဘယ်လောက်တောင်ဆိုးရွားလဲဆိုလို့ရှိရင်ပေါ့နော်ကျမတို့ asthmatic patient တွေဒီ patient perspective ကကြည့်မယ်ဆိုလို့ရှိရင်လည်း they have a heavy burden of symptoms ပေါ့နော် symptomatic ဖြစ်နေတယ်သူတို့နေရအရန်ခက်ပါတယ် and medication side effect တွေ especially သူတို့တွေဒီ high step ပေါ့နော် GINA step high step treatment တွေရနေပြီ oral steroid တွေသုံးနေကြတဲ့လူတွေများပါတယ်အဲ့တော့သူတို့တွေက oral steroid တွေရဲ့ side effect တွေကတော့ဒီကြပေါက်ရမှာပါပဲနောက် poor quality of life they have the poor quality of life ကတော့ no doubt ပါပဲနောက်တစ်ခုကတော့they are frightening of the unpredictable exacerbation ပေါ့နော်သူတို့ symptom မရှိဘူးဘယ်ချိန်မှထကြက်ပြီးတော့ဘယ်ချိန်မှ exacerbation ရမလဲဆိုတာကိုသူတို့ကြောက်နေရတယ်ပေါ့နော်ဒါကတော့ patient ဘက်ကပေါ့နော် perspective ပေါ့နောက်တစ်ခုကတော့ the healthcare utilization cost အနေနဲ့ကြည့်မယ်ဆိုရင်တော့ဒီပေါ့နော်ဒီ patient တယောက်ရဲ့ healthcare cost ကိုနိုင်ငံတော်ကထမ်းဆောင်နေတဲ့နိုင်ငံတွေမှာဆိုလို့ရှိရင်တော့ healthcare cost per patient are very high ပေါ့နော်သူတို့က even higher than diabetes to stroke to COPD လို့ chronic disease တွေမှာဒီ asthma က higher ဖြစ်တယ်လို့သူတို့ဆိုကြပါတယ်
နောက်တစ်ခုကဒီမှာပေါ့နော်ကျမတို့နိုင်ငံမျိုးဆိုလို့ရှိရင်တော့လေ significant financial burden on families ဒါတော့ asthma ရှိတဲ့လူတိုင်းရဲ့ family ပေါ့နော်အားလုံးကတော့ကြုံတွေ့ကြပါဖြစ်ပါတယ်အဲ့တော့ကျမတို့ဘာလုပ်မလဲပေါ့နော် difficult to treat asthma လာရင်ကျမတို့ဘာတွေလုပ်ပေးကြမလဲပေါ့နော်အဲ့တော့ difficult to treat asthma ပေါ့ခုနပြောတဲ့ uncontrolled အောက်က asthma လာပြီဆိုရင်ကျမတို့ပထမဦးဆုံးဘာပဲဖြစ်ဖြစ်ဒီ diagnosis ဟုတ်ရဲ့လားဆိုပြီးတော့ကျမတို့ပြန်ကြည့်ရမှာဖြစ်ပါတယ်အားကြောင့်မလို့ diagnosis ကို confirm လုပ်မယ်ပေါ့နော်အဲ့တော့ဒီဟာဘာလို့လို့လဲဆိုလို့ရှိရင်ကျမတို့ဒီ 35% of 1/3 ပေါ့နော် asthma patient တွေဒီကျမတို့ diagnosis ကို confirm မလုပ်ဘူးကျမတို့ clinical symptom နဲ့ပဲကျမတို့ပေးခဲ့တာများပါတယ်ဒါကျမတို့စီမံလာလေဒီလိုပါပဲเนาะနောက်တစ်ခုကတော့ look for the factors contributing to symptom exacerbation and poor quality of life အဲ့ဒါခုနပြောခဲ့တဲ့ factors တွေပေါ့เนาะဘာကြောင့် exacerbation ရနေရလဲဆိုခုနပြောတဲ့ inhaler ပဲမရလို့လား inhaler technique ပဲမမှန်လို့လားမှန်တော့လဲပဲသူ့အိမ်မှာကခုနပြောတဲ့ allergen exposure တွေရှိနေလို့လားသူအလုပ်ခွင်မှာရှိနေလို့လားဒါမှမဟုတ် comorbid တွေရှိနေလို့လားစာတွေရှာကြည့်ရပါမယ်နောက်တစ်ခုကတော့ကျမတို့အားလုံးရှာပြီးပြီ correct လုပ်ပြီးပြီဆိုရင်တော့ treatment ကရော optimize ဖြစ်ရလားပေါ့နော် optimizing the treatment ပေါ့ပြီးရဲ့အခါမှာဒီတိုင်းလေးထားပြီးတော့ response ကိုပြန်ပြီးတော့ကျမတို့ review လုပ်ဖို့အတွက်ကိုဒီ step လေးခုကိုအကြံဉာဏ်ပေးပါတယ်အဲ့တော့ confirm the diagnosis မှာတော့ကျမတို့များသွားပြန်တော့ clinical symptom နဲ့ပဲ diagnosis လုပ်ကြပါတယ်ဒီမှာတစ်ခုလေးပြောချင်တာကတော့ဒါကတော့ ID ဆိုလို့ရှိရင်တော့ objective demonstration of variable airflow limitation ပေါ့နော်ဒါလေးလုပ်နိုင်မယ်ဆိုလို့ရှိရင်တော့ ID ပါပဲအဲ့ဒီမှာကတော့ကျမတို့ပေါ့နော်spirometry ကတော့ဟိုပေါ့ gold standard ဆိုတော့လေပဲကျမတို့ဒီ OPD outpatient GP setting မှာလုပ်နိုင်တာကတော့ peak flow ပေါ့နော် PEFR variation ကိုရှာလို့ရပါတယ်အဲ့တော့ကျမတို့ inhaler တစ်ခုရှိမယ် beta 2 agonist ပေါ့နော်reliever လေးတစ်ခုရှိမယ်အဲ့တော့ peak flow ကို before and after beta 2 agonist မှာကျမတို့ပေးမယ်ဆိုလို့ရှိရင်တော့ကျမတို့အခုလိုချင်တဲ့ပေါ့နော် variable airflow limitation ကိုရှာနိုင်မယ်လို့ယူဆပါတယ်နောက်တစ်ခုကတော့ look for the factors contributing to symptom ပေါ့နော်အဲ့ဒီမှာဆိုရင်ကျမတို့ incorrect inhaler technique ဒီလူနာတော်တော်များများကြုံတွေ့ရပါတယ်အဲ့တော့ဟိုကျမတို့ဆရာဝန်တွေနေနဲ့ရလဲလူနာနဲ့ direct ပေါ့နော်face to face အချိန်ပေးပြီးတော့ inhaler technique ကိုသင်ပေးဖို့ဆိုတာတော်တော်လိုအပ်ပါတယ်အခုကျမတို့ပြီးခဲ့တဲ့3နှစ်တော်လောက်မှာပေါ့နော်ကျမတို့ဒီအမတော်ရဲ့နာကျော်နဲ့ဆရာဦးရဲထွန်းနဲ့ CRD project ပေါ့အဲ့မှာဆိုကျမတို့တိုင်းနယ်ပြည်နယ်ခရိုင်မြို့တွေမှာ inhaler technique တွေကိုလိုက်ပြီးတော့သင်ပေးပါတယ်နောက်ပြီးတော့ကျမတို့ဒီမြန်မာ Thoracic Society နဲ့ပေါ့နော်အမတော်ရဲ့နာကျော်ဦးစီးပြီးတော့ဒီ inhaler technique ကို YouTube မှာနော်ဘယ်လိုရှုရမလဲ inhaler မျိုးစုံရဲ့ technique ကိုတင်ထားပေးရတယ်ရှိပါတယ်အဲ့တော့ inhaler technique correct ဖြစ်မှာပဲဆေးလဲ waste မဖြစ်ဘူး patient လဲ effective treatment ပေါ့နော် airway ကိုရမှာဖြစ်ပါတယ်နောက်တစ်ခုက suboptimal adherence ပေါ့ဒီ asthma patient တွေက inhaler တွေမျိုးစုံသုံးနေရတယ်ဟော inhaler reliever သုံးရတယ် controller သုံးရတယ်ပေါ့နော်ဒါမျိုးစုံသုံးနေရတယ်သူတို့ confuse ဖြစ်တယ်ခါခါကြလို့ရှိရင်inhaler ကိုပေါ့နော်ဟို for example ပေါ့သူတို့ reliever ပဲယူလာနောက်ပိုင်း reliever ပဲသုံးနေပြီးတော့ controller တွေမသုံးဘဲနဲ့မေ့ရော့နေတာမျိုးတွေမှားနေတာမျိုးတွေလည်းအများကြီးရှိပါတယ်အဲ့တော့ဒီ adherence to treatment ကလည်းအရေးကြီးပါတယ်နောက်တစ်ခုကတော့ comorbidity ပေါ့နော်အဲ့တော့ obesity asthma ကိုပိုဆိုးစေပါတယ်နောက် reflux ပေါ့နော် GERD နောက် chronic rhinosinusitis OSA စတဲ့ဟာတွေဒီ asthma ရဲ့ symptom ကိုပိုဆိုးစေတဲ့diagnosis တွေဖြစ်ပါတယ်နောက်တစ်ခုက modifiable risk factor and triggers at home ပေါ့နော်အဲ့တော့အိမ်မှာworkplace မှာ smoking လုပ်နေရလူရှိမယ် environmental exposure ရှိမယ် allergen exposure တွေရှိနေမယ်နောက်ပြီးတော့မတိလိုက်မတိဖာတာပေါ့နော် medication တွေရှိမယ် beta blocker တွေ NSAID တောက်နေမိမယ်ဒါမျိုးတွေဆိုလို့ရှိရင်လည်းဒါလေးတွေကတော့ပြန်ပြီးတော့ပြင်ဆင်လို့ရတဲ့ risk factor တွေဖြစ်ပါတယ်နောက်တစ်ခုက overuse of the server ပေါ့အဲ့ဒါလေးကတော့ကျမတို့ဒီ public ကိုတော်တော်လေးကျမတို့ပြောယူရပါအောင်မယ်เนาะကျမတို့ကဒါ reliever ခေါ်တာပေါ့เนาะတချို့က reliever လေးတွေပဲကင်ပြီးတော့သုံးနေကြတယ်ပေါ့ဒီနေရာမှာကျမလည်းပြောချင်တာကတော့ဒီ mild asthma ပေါ့တချို့က asthma ကို mild ဖြစ်တယ်လို့ယူဆတယ် mild asthma မှာ reliever လေးနဲ့ပဲပြီးမယ် steroid မသုံးဘူးဆိုတဲ့လူတွေရှိတယ်နောက်တစ်ခုက steroid ကိုသုံးရမှာကြောက်တယ်ပေါ့ဒီဆေးမှာ steroid ပါလားဆိုပြီးတော့တချို့တွေကမေးကြတယ်ပေါ့နော်မသုံးချင်မသုံးရဲဘူးကြားဘူးနားဝရတယ်နဲ့ပေါ့အဲ့လိုလူမျိုးတွေဒီ mild asthma ဒီပဲ exacerbation rate ကများတာကိုတွေ့ရပါတယ်အဲ့တော့နောက်ဆုံးထွက်တဲ့ဂျီနာမှာတော့ဒီ 30% of asthma death ဒီ server တွေသုံးခြင်းအဖြစ်
ပို့ပြီးတော့ exacerbation ကိုစိုးစေတယ်ဆိုပြီးဒါကြောင့်မလို့ဂျီနာရဲ့နောက်ဆုံး guideline မှာဆိုလို့ရှိရင်ကျမတို့reliever ကိုသုံးတဲ့ဟာကိုကျမတို့ပြန်ပြီးတော့ဖြုတ်ချထားပါတယ်အဲ့ဒါကတော့ reliever နဲ့ controller နဲ့ပေါင်းပြီးတော့သုံးရမယ်ပြောထားပါတယ်နောက်တစ်ခုက medication side effect ပေါ့နော်ဒါကတော့ခုနပြောတဲ့ oral steroid တွေသုံးနေတဲ့လူမျိုးဆိုရင်တော့ side effect ကရောက်လာမှာမလွဲပါဘူးနောက်ဆုံးတစ်ခုကတော့ဒီ any chronic disease မှာဖြစ်တတ်တဲ့ anxiety depression နဲ့ social difficulty ဒါတွေအားလုံးကိုကျမတို့ရှာပြီးတော့သူ့ကို treatment ပေးရမှာဖြစ်ပါတယ်နောက်တစ်ခုက optimizing the treatment ပေါ့နော်အဲ့မှာတော့ asthma education စာနောက်ပိုင်းဆရာရွေးထွန်းပြောပါလိမ့်မယ်နောက်တစ်ခုက comorbidities and modified risk factor တွေ treatment ရှေ့ရပြောသားပြီးပါပြီနောက်ဆုံးနောက်ပိုင်းကကြတော့consider non-biologic add-on therapy ပေါ့နော်ဒါကတော့ non-biologic ဆိုတာနောက်ပိုင်းကြလို့ရှိရင်ကျွန်မထည့်ပြောပါမယ်အဲ့တော့ဒီ treatment လေးတွေကတော့ non-biologic Genastat 4 and 5မှာပါတဲ့မပေးရသေးရင်ပေးဖို့ပါပဲနော် LABA long acting beta 2 agonist ပေါ့နော်နောက် tiotropium ကျွန်တော်တို့ LAMA လို့ခေါ်ပါတယ်နောက်တစ်ခုက leukotriene modifier leukotriene receptor antagonist နောက်တစ်ခုက azithromycin ဒါလေးတွေအားလုံးကိုထည့်သုံးလို့ရပါတယ်နောက်တစ်ခုကတော့ consider non pharmacological intervention ပေါ့နော် sleep ဖြတ်တာတို့ exercise လုပ်တာတို့နောက်ပြီးတော့weight loss ဖြစ်အောင် losing weight ပေါ့နော်if overweight နောက်တစ်ခုက influenza vaccine ထိုးတာတို့နောက်တစ်ခုကတော့ high dose of the ICS LABA မသုံးရသေးလို့ရှိရင်လေ high dose of ICS LABA ပေါ့ဒါတွေအားလုံးဒီ treatment ကို optimize လုပ်လိုက်ခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒါတွေအားလုံးလုပ်ပြီးရတော့မှပဲပေါ့နော် is asthma still uncontrolled ပေါ့ asthma ဒီ control မရဘူးဆိုလို့ရှိရင်ကျမတို့ဒါဒီဟိုရှေ့ပိုင်းကပြောခဲ့သလို severe asthma phenotype တွေကိုရောက်သွားပါပြီအဲကြလို့ရှိရင်ကျမတို့ကဒါဒီ severe asthma phenotype လားဆိုပြီးကျမတို့ assess လုပ်ရပါတော့မယ်အဲ့ဒီခါမှာ type 2 inflammation ဆိုတာကျမတို့ပါလာပြီပေါ့နော်ဒီနေရာမှာ type 2 inflammation လေးကိုနားလေမှပဲဒီ biologic treatment ဆိုတာကိုကျမတို့နောက်ပိုင်းပြောလာမယ့်ဟာတွေပေါ့နော်အဲ့တော့ဒါကတော့ clinical phenotype ပါပဲဒါကတော့ဆရာတို့ဆရာမတို့လည်းကြားဘူးပါတယ် allergic asthma နော် allergen driven asthma ပေါ့ non allergic asthma အဲ့တော့ allergic asthma တွေကများသောအားဖြင့် eosinophilia blood eosinophilia နဲ့တွဲလာတတ်တယ်sputum eosinophilia နဲ့တွဲလာတတ်တယ်ငယ်တွေက family history ရှိတယ် eczema ရှိတယ်အတိုပီပေါ့နော်ဒါမျိုးတွေရှိမှာပေါ့non allergic asthma တွေက steroid ကို response ဖြစ်တာပိုများပါတယ် non allergic asthma ကတော့များသောအားဖြင့် neutrophilic asthma ပေါ့ sputum မှာ neutrophil များတယ်ပေါ့နော်နောက်တစ်ခုကတော့ adult onset asthma မှာဆိုလို့ရှိရင်တော့များသောအားဖြင့်အဲ့ဒါတွေကတော့ occupational asthma ဖြစ်တာများပါတယ်နောက်တစ်ခုက asthma with persistent airflow limitations ကကြတော့ asthma ပဲ chronic ဖြစ်သွားတဲ့အခါမှာဒီ airway တွေက remodeling ဖြစ်သွားတဲ့အခါမှာ permanently narrow ဖြစ်နေတဲ့ condition ကိုပြောပါတယ်ဒါကလည်း severe အောက်မှာပါပါတယ်နောက် asthma with obesity ကတော့ inflammatory cells တွေရမ်းများတယ်သူက obesity က systemic inflammation ရှိတဲ့အတွက်ကြောင့်မလို့ဒီ clinical phenotype တွေဒီဆိုးတဲ့ phenotype တွေမှာပါပါတယ်အဲ့တော့ဒီမှာ type 2 inflammation ဆိုတာစောစောကကျွန်မပြောသွားတယ် type 2ဆိုတာဘာလဲပေါ့နော်တကယ်တော့ type 2ဆိုတာဒီ severe asthma တွေရဲ့ 50% မှာတွေ့ရပါတယ်ဘာလို့ type 2လို့ပြောလဲဆိုတော့ကျမတို့ဒီ cells တွေထဲမှာ airway မှာဆိုလို့ရှိရင်သူက TH2 cells ဆိုပြီးတော့ဒီမှာတွေ့နိုင်ပါတယ် TH2 cells ကြီးများမယ်အဲ့တော့ TH2 ကထွက်တဲ့ interleukin 3မျိုးရှိတယ်ပေါ့နော် interleukin 4 5 13ပေါ့အဲ့ interleukin 4 5 13ကတော့သူ့ရဲ့အဓိကဟိုပါပေါ့နော်ဇက်လိုက်ပေါ့နော်အဲ့ interleukin ဒီ4 5 13ကြောင့်မလို့သူကဒီဘက်မှာသူက pathway နှစ်ခုပြန်သွားတယ် IgE များမယ် eosinophil များမယ်ပေါ့အဲ့တော့ IgE များတဲ့ asthma type eosinophil များတဲ့ asthma type ဒီ severe asthma phenotype တွေမှာပါပါတယ်အဲ့တော့ဒီ IgE eosinophil တွေမှာတစ်ဆင့်ပါเนาะကျမတို့ဒီဘက်မှာပြထားတဲ့ mucus hypersecretion smooth muscle hypertrophy and then airway obstruction followed by fibrosis ဆိုတဲ့ဒီ airway မှာရှိတဲ့ inflammatory process ကြီးကဖြစ်သွားတာကိုဆိုလိုပါတယ်ဒါကြောင့်အဲ့တော့ကျမတို့အခုကြည့်လိုက်မယ်ဆိုရင်interleukin 4 5 13မှာကျမတို့ IgE ထွက်တာများတယ်တခြား eosinophil ပေါ့နော်အဲ့တော့ IgE ထွက်တာများတဲ့ဘက်ကို allergic asthma လို့သတ်မှတ်တယ် eosinophil ထွက်တာများတဲ့ဘက်ကို eosinophilic asthma လို့သတ်မှတ်ပါတယ်အဲ့တော့အဲ့ဒီနှစ်ခုစလုံးကြီးကျမတို့ severe asthma phenotype မှာပါပါတယ်ကျမတို့ 3.7% တော့ asthma တွေပေါ့နော်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် severe asthma phenotype နဲ့ clinical နဲ့ပြန်ဆက်ဆက်ထားတာပေါ့နော်အဲ့တော့ကျမတို့ type 2 immune response ဒီဘက်က IgE များတယ်ဒီဘက်က eosinophilia များတယ်ပေါ့နော်အဲ့တော့ IgE များတဲ့ဘက်မှာဆိုလို့ရှိရင် they are severe since childhood or deterioration in adulthood နော်ငယ်ငယ်တွေကဆိုးလာတယ်
စလာတယ် adulthood မှာလည်းပိုဆိုးတယ်နောက်ဒီဘက်ကကျတော့ eosinophilia type 2 immune response မှာ severe from the onset သူက late age of onset ဖြစ်တော့လည်းပဲစဖြစ်တယ်ကသူက severe ဖြစ်တယ်ပေါ့နော်နောက်တစ်ခါတော့ mixed immune response eosinophilia များမယ် neutrophil များမယ်သူကတော့ဒါဆိုရင်တော့ super ရမရှိတော့ဘူးနှစ်ခုလုံးလည်းများတယ်ဆိုတော့ severe from onset ပေါ့နော်ဒါတွေအားလုံးဒီ severe asthma phenotype အောက်မှာအကျုံးဝင်ပါတယ်အဲ့တော့ type 2 inflammation လို့ဘယ်အချိန်မှာပြောမလဲပေါ့နော်ဒီမှာကတော့ကြည့်လိုက်မယ်ဆိုရင် type 2 inflammation ပြောဖို့ကတော့ investigation တွေလိုပါတယ်ဒါတွေအားလုံးကကျမတို့လက်လန်းမီတဲ့ဟာလည်းရှိတယ်လက်လန်းမမီတဲ့ဟာလည်းရှိတယ်ပေါ့နော်အဲ့တော့ဒီ patient are uncontrolled asthma and taking the high dose of ICS သုံးနေတော့လဲပဲ patient ရဲ့ blood eosinophil ဒီ more than 150 or more than 150နော်နောက်တစ်ခုက FeNO ဆိုတာကျမတို့ exhale လုပ်လိုက်တဲ့ nitric oxide ပေါ့ exhale nitric oxide ဒီ20 or more parts per billion ရှိခဲ့မယ်ဆိုရင်နောက် sputum eosinophilia ကနော်2 or more ရှိခဲ့မယ်ဆိုရင်နောက် asthma is clinically emergent driving ဖြစ်ခဲ့မယ်ဆိုရင်ဒါတွေရှိခဲ့မယ်ဆိုရင်ကျမတို့ဒါ type 2ဆိုပြီးတော့တေချာပေါက်ပြောလို့ရပါတယ်ဒါပေမဲ့ဒီဟာကို type 2 non type 2လို့မပြောခင်မှာတော့ eosinophil နဲ့ဒီ X-ray nitric oxide ကိုကျမတို့3ချိန်3ခါတိုင်းပြီးတော့မှပဲတက်နေမှာပဲကျမတို့ပြောမယ်ပေါ့နော်ဘာလဲဆိုတော့ဒီဥစ္စာဒီ type 2ဆိုလို့ရှိရင်ကျမတို့က biologic treatment တွေတွားရတော့မယ်အဲ့ကြလို့ရှိရင်တော်ယုံတန်ယုံနဲ့လည်းမပေးဘူးပေါ့နော်အဲ့ဒါကြောင့်မို့ type 2 treatment တွေရဲ့cost တွေရောဘာတွေရောကတော်တော်လေးများတဲ့အတွက်ကြောင့်မလို့ပါအဲ့တော့ဒီလိုမျိုး type 2လို့သတ်မှတ်ပြီးတာတောင်မှပဲတဲ့သူတို့ကဒီဘက်ကကျမတို့ဒီ standard treatment ခေါ်ပါပေါ့နော် step 4 or 5ပေါ့အဲ့ဒါတွေကိုလည်း optimize treatment ကိုဆက်ပြီးတော့လုပ်နေရပါမယ်တဲ့adherence ပေါ့နော် adherence ဆက်လုပ်ရမယ် inhalation technique ဆက်ကြည့်ရမယ်နောက် patient education ဒါတွေကတော့ဘယ်မှာပဲသွားပေါ့နော် severe type non severe type အကုန်လုံးလုပ်နေရမှာဖြစ်ပါတယ်နောက်တစ်ခါလည်းpotential triggers တွေ exposure comorbid နော်ဒါတွေခုနကပြောခဲ့တဲ့ဥစ္စာတွေပါပဲcomorbidities တွေဒါတွေအားလုံးဒီကိုလည်း severe asthma နဲ့ association ရှိတဲ့ဟာတွေပေါ့နော်ဒီအောက်က comorbidities ဆိုလို့ရှိရင်ဒါတွေကိုလည်းကျမတို့identify လုပ်ရမယ် correct လုပ်နိုင်တဲ့ဟာတွေကို correct လုပ်ပေးရပါမယ်အဲ့တော့ biologic therapy လို့လည်းခေါ်တယ် targeted therapy လို့လည်းခေါ်တယ်ပေါ့နော် severe asthma မှာ type 2 inflammation ရှိတဲ့လူတွေကိုကြတော့ if available and affordable လို့သူကပြောထားပါတယ်နော်ဒါလေးကလည်းသူတို့အတွက်အရေးကြီးပါတယ်အဲ့ဒီခါကျတော့မှပဲ severe asthma မှာ consider an add-on type 2 biologic ကိုစဉ်းစားမယ်ပေါ့နော်အဲ့တော့ရှေ့ကပြောခဲ့သလိုပဲ eosinophilic and allergic biomarker နော် IgE ပေါ့နော်ဒါတွေရှိတယ် despite taking high dose ICS LABA with or without daily OCS သူက steroid ကို local or systemic ကိုသုံးစွဲနေတဲ့လူတွေမှာမှပေါ့နော် maximum therapy ရပြီးတဲ့လူတွေမှာမှနော်နောက်ပြီးတော့ contributing factors တွေကို correct လုပ်ပြီးတဲ့လူတွေမှာမှနော်ရှိတဲ့type 2တွေ့ခဲ့ပြီဆိုတော့မှစသုံးဖို့စဉ်းစားမယ်ဒါတော့စဉ်းစားဖို့ရှိသေးတယ်ပေါ့နော်အဲ့တော့targeted therapy ကိုသုံးမယ်ဆိုလို့ရှိရင်တော့ parasite infection ရှိမရှိကိုလည်းရှားပါမယ်ဘာကြောင့်လဲဆိုတော့ type 2 targeted treatment ကparasite ကလည်း causes of blood eosinophilia တွေမှာပါတဲ့အတွက်ကြောင့်မလို့ treatment ပေးလိုက် untreated parasitic infection ရှိရတဲ့လူမှာပေးလိုက်မယ်ဆိုလို့ရှိရင်တော့သူက disseminated disease ဖြစ်နိုင်တဲ့အတွက်ကြောင့်မလို့ပေါ့နော် targeted type 2 treatment ကြောင့်မလို့ disseminated disease ဖြစ်နိုင်တဲ့အတွက်ကြောင့်မလို့သတိထားပြီးတော့ပေးဖို့ဒီမှာဒါကတော့ဒီ biologic therapy ပေါ့နော်ဒီဟာပေးဖို့အတွက်ကိုသူ့ရဲ့ပတ်သွေးပေါ့ဒီမှာဆရာမတို့မျက်စိရှုပ်မယ်ဆိုရင်လည်းအနီကွင်းထားလေးတွေပဲကြည့်လိုက်ပါအနီကွင်းထားတဲ့အကွက်လေးပေါ့နော်အဲ့ဒီမှာဆိုရင် interleukin 4 interleukin 5အောက်မှာဆိုရင်ဒီမှာဆိုရင် interleukin 13ပေါ့နော်အဲ့ဒီ therapy တွေရှိပါတယ်အဲ့တော့ဒီ3ခွက်မှာဆိုလို့ရှိရင်ဒါကျမတို့က interleukin 4 5 13ကြောင့်မလို့IgE ပတ်သွေးနဲ့ eosinophil ပတ်ဝေးနှစ်ခုသွားတယ်ဆိုတော့ interleukin 4 5 13ကိုတော့ block လုပ်နိုင်မယ်ဆိုလို့ရှိရင်ကျမတို့ eosinophilia နဲ့ IgE များတာကိုကျမတို့ကောက်ွယ်နိုင်မယ်ပေါ့နော်နောက်တစ်ခုက IgE ပေါ့ IgE မှာလည်း IgE specific antibody ဆိုပေါ်ပါတယ်အဲ့တော့ IgE ကိုသွားပြီးတော့ bind လုပ်တဲ့ခြင်းအပြင် IgE က next target ပေါ့နော်ဒီ muscle မှာသွားပြီးတော့ bind မလုပ်နိုင်တဲ့အခါမှာသူခုနပြောတဲ့ခုန mediator release ဆက်မဖြစ်တော့ဘူးပေါ့နော်အဲဒါကြောင့်မလို့ကျမတို့ဒီမှာဆိုရင် interleukin 4 5 13ကို target ထားပါတယ်နောက်တစ်ခုက IgE ပေါ်မှာ target ထားပါတယ်ဒါကကျမတို့ biologic pathway ပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဆေးတွေကတကယ်တော့ anti IgE ပေါ့နော် severe allergic asthma မှာပေးရဆေးတွေက
2003 တဲ့က FDA approve လုပ်ထားပါတယ်ကျန်တဲ့ဆေးတွေကတော့နောက်ပိုင်းညမှာပေါ့နော်အဲ့တော့ဒီဥစ္စာတွေကကျမတို့စီမှာလည်းတခုမှမရှိဘူးတိုးတော်လည်းပဲဆရာတို့ဆရာမတို့ for knowledge ပေါ့နော်အဲ့ဒါလေးအတွက်တင်ပြခြင်းဖြစ်ပါတယ်အဲ့တော့ omalizumab ဆိုတဲ့ဆေးလေးပေါ့နော်အဲ့တော့ဘသူ့ကိုပေါ့တော့ခုနပြောတဲ့ type 2 inflammation ရှိတဲ့လူဘသူ့ကို anti-IgE ပေးပြီးတော့ဘသူ့ကို interleukin 5ပေးရမလဲဆိုတဲ့ဟာတွေပေါ့နော်အဲ့တော့အဲ့ဒါတွေကလည်းဒီချက်တွေပေါ်မူတည်ပါတယ်တဲ့ Does the patient satisfy the local eligibility criteria ပေါ့နော် eligible ဖြစ်ရလားပေါ့ဒီလူက severe asthma မှာနောက်တစ်ခုက predictor or response ပေါ့ဒီဆေးပေးလို့ရှိရင်သူဒီကောင်းမကောင်းဆိုတာ predict လုပ်တဲ့ factor တွေရှိပါတယ်နောက် cost ဈေးရမ်းကြီးပါတယ်နောက် dosing frequency delivery route နော်သူတို့တွေက SC ပေးရတာများပါတယ်နောက် patient preference ပေါ့ဒါတွေအားလုံးကိုစဉ်းစားပြီးမှပေးမယ်လို့ဆိုပါတယ် for example ပေါ့နော်ကျမတို့ပေါ်နေရကြပြီဖြစ်တဲ့ anti-IgE ပေါ့ allergic asthma အတွက်သုံးတယ် omalizumab ဆိုပြီးတော့နာမည်ကြီးပါတယ်ကျမတို့အိန္ဒိယနိုင်ငံတွေမှာတော့အစသုံးနေပြီပေါ့နော်သူကတော့အသက်6နှစ်အထက်မှာပေးလို့ရတယ် injection SC ပေးလို့ရတယ်တစ်လတစ်ခါပေးလို့ရတယ်ပေါ့နော်အဲ့တော့သူ့ရဲ့ eligibility criteria ကတော့ skin test နော်နောက်ပြီးတော့ IgE level body weight နော် total serum IgE level body weight စရှိတဲ့ဟာတွေပေါ်မူတည်ပြီးပေးရပါတယ်နောက်ပြီးတော့specified number of exacerbation within the last year နော်တစ်နှစ်ကပေါ့နော်သူ exacerbation ဘယ်နှခါဖြစ်ဖူးတဲ့လူဆိုပြီးတော့ဒီ criteria ပေါ်မူတည်ပြီးပေးရပါတယ်ဒါလေးကတော့ omalizumab ဆိုတဲ့ဆေးရဲ့ IgE antibody IgE ပေါ်မှာ bind လုပ်တယ်ပေါ့နော်ဒီဝလေးတွေက IgE ပေါ်မှာ omalizumab bind လုပ်ပြီးတော့ next target cell ကိုသူကမဝင်နိုင်အောင်လို့ block လုပ်ပြီးတဲ့နေရာမှာအသုံးချပါတယ်အဲ့လိုနည်းနဲ့သူက allergic asthma အတွက်ကိုသုံးဆွဲပါတယ်အဲ့တော့ဒီမှာတော့ benefits ကတော့သူက exacerbation ကိုတော့ 1/3 လောက် short ချပေးတယ်ပေါ့နော်နောက်တစ်ခုကကြတော့သူက reduction in OCS dose ပေါ့ steroid တောက်နေတယ် severe asthma တွေ steroid တောက်နေတယ် high step angina ပေါ့နော်အဲ့မှာ OCS တွေသုံးနေရတယ်ဆိုရင် OCS သုံးရတဲ့ dose ကိုသူက90%လောက်ကိုချပေးနိုင်တယ်လို့ပြောပါတယ် oral corticosteroid ကိုပြောတာပါ steroid sparing လိုမျိုးပေါ့နော်အဲ့တော့သူ့မှာလည်း potential predictor good response ပေါ့အဲ့မှာကြည့်လိုက်မယ်ဆိုရင်တော့သူက blood eosinophil level တစ်ခုရှိတယ်ပေါ့နော် FeNO level တစ်ခုရှိတယ်ပေါ့အဲ့တော့အဲ့ဒါဒီ level များမှသူက response ကကောင်းတယ်ပေါ့နောက်က childhood onset asthma ဆို response ကောင်းတယ်နောက် allergen driven symptom တွေရှိရလို့ဆို response ကောင်းတယ်ပေါ့နော် side effect ကတော့ trade 2မရှိပါဘူး injection site reaction ဖြစ်တာပဲเนาะ initial trial ကိုတော့သူက4လလုပ်တဲ့4လထိုးကြည့်တယ်လို့ပြောပါတယ်နောက်တစ်ခုကတော့ interleukin 5ပေါ့နော်ဒါလည်း biologic treatment ပါပဲအတူတူပဲ severe asthma တွေမှာအသုံးရှိတယ် type 2 inflammation ရှိရင်ပေးလို့ရတယ် eosinophilic asthma တွေမှာပေးလို့ရတယ် injection နဲ့ပဲလာပါတယ်အဲ့တော့ကျမတို့ကဒီဆေးတွေလည်းမရှိဘူးဆိုတဲ့အတွက်ကြောင့်မလို့ကျမတို့ဒါကိုတော့ကြက်တဝင့်မပြောတော့ပါဘူးဒါလေးကသူ့ mechanism ပေါ့နော် interleukin 5က cell ပေါ်မှာသွားပြီး block လုပ်ပြီးတော့ passive removal of the activating interleukin C interleukin C ကိုသူကဖယ်ပေးတာပေါ့နော်အဲ့လိုနေရာပြင်ဒီ consequence ကို short ချပေးတယ်ပေါ့သူလည်းအဲ့လိုပဲ eligibility criteria ကတော့ exacerbation ရှိရမယ် eosinophil 300ထက်ပေါ့နော်သူကလည်းသူ့ရဲ့စွမ်းစာလေးကတော့ exacerbation ကိုတဝက်လောက် short ချတယ်နောက်ပြီးတော့ oral steroid dose ကိုသူက60%က40%ပေါ့နော် short ချနိုင်တယ်ပေါ့အဲ့တော့ potential predictor တွေကလည်း high eosinophil ဖြစ်ရင်သူက response ပိုကောင်းမယ်ပေါ့နော် adult onset ဆိုသူကတော့ response ပိုကောင်းမယ်ပေါ့ဒါလေးတွေပေါ့နော်ဟိုကတော့ omalizumab နဲ့အတူတူပါပဲ side effect တွေကတော့အဲ့တော့ကျမတို့ခုနပြောတဲ့ biologic ပေါ့နော် biologic တွေပြီးပြီးတော့ response ကိုပြန်ပြီးတော့ review လုပ်မယ်ပေါ့ဘယ်အချိန်မှာ review လုပ်မလဲပေါ့နော်အဲ့ကြလို့ရှိရင်တော့ biologic add on biologic ပြီးပြီးလို့ရှိရင်တော့ every 3 to 6 month review လုပ်မယ် symptom control ရလား exacerbation တွေရသေးလားနော်နောက်တစ်ခုက lung function side effect တွေရှိလားနော် affordability နောက်တစ်ခုကတော့ patient satisfaction ပေါ့နော်ဒါလေးတွေပြန်ကြည့်ပါမယ်အဲ့တော့ good response ရှိရင်ဘာလုပ်မလဲ poor response ကိုဘာလုပ်မလဲပေါ့နော်အဲ့တော့every 3 to 6 months ကြည့်မယ်အဲ့တော့ဒီလိုလူတွေကခုနကGina step 4 or 5ပေးထားတဲ့အတွက်ကြောင့်မလို့သူတို့ကို inhaled steroid ကိုတော့သူတို့လုံးဝမရက်ခိုင်းပါဘူး inhaled steroid ကိုဆက်လုပ်ခိုင်းပါတယ်တခုပဲရှိတာ oral steroid ကိုတော့တဖြည်းဖြည်းချင်း gradually decreasing လုပ်ပေးရပါမယ်နောက်တစ်ခုကတော့ symptom control monitor လုပ်မယ်
oral steroid များနေတဲ့လူက oral steroid ရက်တော့မယ်ဆိုတော့ adrenal suppression ရှိမရှိကြည့်ပေးရမယ်။နောက် osteoporosis ပေါ့နော် side effect တွေရှိလို့ရှိရင် supportive treatment တွေပေးရပါမယ်လို့ပြောပါတယ် good response မှာတွေ။အဲ့တော့ inhaler treatment ကိုတော့သူက do not completely stop inhale steroid ကိုတော့မရပ်ခိုင်းပါဘူး at least ပေါ့နော်ဒီ biologic ယူနေပေမဲ့လည်း medium dose steroid ကိုတော့ဆက်ပေးပါလို့ပြောပါတယ်ဒါပေမဲ့ဒီ biologic treatment တွေကလည်း12လကြာလို့ပါမဖြစ်ဘူးဆိုလို့ရှိရင်တော့เนาะeffective မဖြစ်ဘူးဆိုရင်တော့ withdraw လုပ်ဖို့အတွက်ကိုဒီ advice ပေးထားပါတယ်ဘယ်တော့ရရမလဲဆိုတာသူတို့က limited study ပဲရှိပါသေးတယ်တဲ့တကယ်၍ပေါ့နော် biologic treatment ကို response မလုပ်ဘူးဆိုရင်ကျမတို့ဘာဆက်လုပ်မလဲဆိုကျမတို့အစပြန်သွားပါမယ်အဲ့ကြတော့အဲ့စိတ်ဝင်စားဖို့ကောင်းပါတယ် response မလုပ်ဘူးဆိုလို့ရှိရင်တော့ကျမတို့ဘာလုပ်မလဲဆိုရင် review the basic factor contributing symptom ပဲဟိုရှေ့ကပြောခဲ့တာတွေပဲပြန်သွားတာပဲနော် exacerbation ဘာကြောင့်ရလဲ poor quality ရောဘာကြောင့်ရလဲဆိုဒီဟာတွေပဲကျမတို့ပြန်သွားတယ်ဒါကြောင့်မလို့ဒီ basic တွေကတော့ကျမတို့ဘယ်တော့မှဖြတ်လို့မရတဲ့ဟိုဟာတွေပါပဲ inhaler diagnosis ပြန်သွားမယ် asthma ဟုတ်ရဲ့လားပေါ့နော်ဘာ type လဲပေါ့နော် inhaler technique ပြန်သွားမယ် adherence modifiable risk factor တွေ triggers တွေနော် comorbid တွေဒါတွေအားလုံးပြန်သွားမယ်ပေါ့နော်နောက်တစ်ခုကတော့ဒီမှာတော့ additional investigation ပေါ့ကျမတို့ asthma ဆိုပြီးတော့ပဲကုနေပြီမဲ့လေ structural lung disease တွေများဖြစ်နေလားပေါ့နော် HRCT ရိုက်ကြည့်မယ်နောက်တစ်ခုကတော့ sputum ကိုထပ်ပြီးတော့ induce လုပ်ပြီးတော့ phenotype ကို confirm လုပ်မယ်ပေါ့နော်နောက်တစ်ခုကတော့ကျမတို့treatment option တွေပေါ့နော် low dose macrolide ပေးမလားနော်ဘာမှမတက်နိုင်ဘူးဆိုလဲ add on low dose maintenance OCS ပေါ့ steroid ကိုပဲ oral corticosteroid လေးပဲ low dose လေးနဲ့တောက်လျှောက်ပေးထားမလားပေါ့နော်ဒါလေးတွေစဉ်းစားပါမယ်ဘယ်မှမရဘူးဆိုရင်တော့ကျမတို့ bronchial thermoplasty ပေါ့ intervention တစ်ခုဝင်ရပါမယ်အဲ့တော့ဒီမှာကတော့ဒါလေးကလည်းကျမတို့မလုပ်နိုင်ပေမဲ့လည်းဘူတုဒပေါ့နော်ဒီ bronchial thermoplasty ဆိုရဲinterventional bronchology ပေါ့ဒါ asthma မှာသုံးတဲ့ interventional bronchology လေးကိုဒါလေးကိုနည်းနည်းပြပြချင်ပါတယ်သူကကြတော့ဘာနဲ့လောက်ရတယ်ဆိုတော့ bronchoscope နဲ့သူက airway တွေကိုထည့်ရတယ် airway ရောက်ပြီဆိုလို့ရှိရင်သူက localized radio frequency pass ပေါ့ to airway smooth muscle ပေါ့သူကတော့သူရေးထားတာကတော့ဒီ warm cup of water လောက်ပဲသူ့ပူချိန်ရှိတယ်လို့ပြောတယ်အဲ့ဒီကနေပြီးတော့ deliver the thermal energy to airway wall ပေါ့ and precisely control manner to reduce the excessive airway smooth muscle ပေါ့ airway smooth muscle ကိုကျုံသွားအောင်လုပ်လိုက်တာပေါ့နည်းသွားအောင်လုပ်လိုက်တာပေါ့အဲ့တော့ muscle နည်းသွားလို့ရှိရင်တို့ရဲ့ ability to contraction လည်းလျော့သွားမယ်အဲ့တော့constriction လျော့သွားရင်ကြက်တာလည်းတက်တာမယ်ပေါ့နော်အဲ့ဒီconcept နဲ့လုပ်ကြတာပါဒီမှာကြည့်မယ်ဆိုရင် healthy airway နဲ့ asthmatic airway asthmatic airway က muscle ရန်ထူနေတယ်နော် attack ရရင်ပိုထူတယ် after thermoplasty မှာဆိုလို့ရှိရင်တော့ muscle လေးတွေကပါသွားပြီးတော့ဒီမဲမဲပေါ့နော် muscle လေးတွေကပါသွားပြီးတော့ဟို contraction နေသွားတဲ့ခါကျတော့ပေါ့နော် air ပို့ပြီးတော့ဝင်လာတယ်ပေါ့နော်သူကလည်း benefit and risk ကတော့သူ့မှာရှိပါတယ် benefits ကတော့ asthmatic attack ကိုဘယ်လောက် percent ကျတယ်ပေါ့နော် emergency visit တွေနည်းတယ်ဆေးရုံတက်ရတာနည်းတယ်ပေါ့နော်ဒါတွေရှိတယ်တိုးတော်လည်းပဲနော် immediately မှာလည်းသူကလည်းပြန်ကျက်နိုင်သေးတယ်ပေါ့လုပ်ပြီး asthma related symptom ရနိုင်တယ်ပေါ့နော် temporary worsening of the asthma symptom ကလည်းတရားမှာ3-4ယောက်လောက်တော့ရှိတယ်ပေါ့နော်အဲ့တော့အဲ့ဒါကလည်းဈေးကြီးပါတယ်အဲ့တော့နောက်ဆုံးပေါ့နော်ကျမတို့အားလုံးလုပ်ပြီးလို့ရှိရင်တော့social psychological ပေါ့သူကတော့ severe ဖြစ်နေပြီဘာနဲ့မှလည်းလုပ်လို့မရတော့ဘူးပေါ့နော်အဲ့ခါကျတော့ဘယ်သူမဆိုတော့ emotional social financial burden တွေရလာပြီအဲ့တော့ psychological ပေါ့နော် anxiety depression ပေါ့ဒါတွေအစကျမတို့စဉ်းစားပြရမှာဖြစ်ပါတယ်နောက်တစ်ခုကတော့ multi disciplinary team care ပေါ့နော် severe asthma မှာကျမတို့ဒီ comorbidity တွေ identify လုပ်ဖို့ for example diabetes ပေါ့နော်ဒါမျိုးလေးတွေပေါ့နော်အဲ့တော့ obesity OSA ပေါ့ဒါမျိုးလေးတွေဆိုလို့ရှိရင်ကျမတို့ multi disciplinary team care လေးနဲ့လုပ်ပေးဖို့လိုပါတယ်နောက်တစ်ခုကတော့အဓိကကတော့ collaboration ပေါ့နော် patient နဲ့ patient ရဲ့ GP တွေ specialist တွေ other healthcare professional တွေပေါ့နော်နေမှာဆိုလို့ရှိရင်ဒီ inhaler technique တွေသင်ပေးတဲ့ basic healthcare staff တွေဒါတွေအားလုံး collaborate လုပ်ပြီးတော့ကျမတို့ patient ရဲ့ asthma education asthma treatment ဒါတွေကိုဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါပြောရင်းနဲ့ပဲကျမရဲ့ presentation လေးကိုညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်Doing nine, Professor Doing nine, ကျေးဇူးအများကြီးတင်ပါတယ်
I think the audience is already satisfied with the different terminology and clinical management of the difficult to treat asthma as well as severe asthma. The terminology နဲ့ပတ်သက်တာ underlying immunopathology physiology နဲ့ပတ်သက်လို့ဒေါ်ရင်နိုင်ရှင်းပြသွားတာလေးတွေကကျမတို့ we rarely come across ပါဒီတစ်ခေါက်ကတော့ elaborately under the umbrella of uncontrolled အောက်က difficult to treat asthma နဲ့ severe asthma ကိုဒီတစ်ခေါက် cover လုပ်ပေးရတဲ့အတွက် audience အနေနဲ့တော်တော်လေးဒါနားလည်သဘောပေါက်ပြီးတော့ဆက်ပြီး learn လုပ်နိုင်မယ်လို့ယူဆပါတယ် thank you very much ပါ so let me invite the second speaker Professor Uyetun for his asthma asthma education and supported management of asthma ပါဆရာဦးရဲထွန်းကလည်း audience တွေကျမတို့တိတ်ပြီးတော့လုံးလေးလောက်ထားမရှိရင်မလုံးနိုင်တတ်တဲ့ aspect တစ်ခုကိုသူကဖြည့်ဆည်းပေးမှာပါ so please give your kind attention and Uyetun please thank you ပါအားလုံးပဲမြင်ကြပါအဲ့တော့ဒီနေ့ကတော့ asthma ကိုပြောမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ဒီ professor 3ယောက်စဉ်းစားကြည့်တာပေါ့နော်အဲ့တော့ asthma ပြောတာတွေလည်းကြာပြီအဲ့တော့ကျွန်တော်တို့ဒီဟိုနော်ကုတဲ့ကျွန်တော်တို့ဒီလိုအပ်ချက်ပေါ့လိုအပ်ချက်ကလေးတွေကိုပြန်ပြီးတော့စဉ်းစားတဲ့အခါမှာဟိုဆရာမကြီးတော်ကြီးနိုင်ဘက်ကတော့နည်းနည်းလေးအတွေ့ရနေပေမဲ့လည်းရံပါရံကတော့ကျွန်တော်တို့ခေါင်းနောက်ရတဲ့ဒီ uncontrol ဆိုတာ uncontrol အတွေ့ရနေတဲ့ပြောရမို့ severe တကယ် truly severe အုပ်စုကိုတွေ့ရတာနေတာပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီအားလုံးသောဒီ asthma ကုရတဲ့မှာပါရမှာပါလဲဆိုရှင် asthma education နဲ့ supportive ပဲပြော guided sub assess management ပဲပြောဒီဥစ္စာကိုကျွန်တော်တို့အပြောနည်းနေရပါတော့အဲ့တော့ဒီခေါင်းစဉ်ကလည်း Symposium ခေါင်းစဉ်ကလည်းအမကြီးတော်ရင်နာကျော်ရွေးပေးထားတာပေါ့နော်ဟိုရှောက်တဲ့လမ်းကလေးတိတ်မလျှောက်ဖြစ်တဲ့လမ်းကလေးကိုကျွန်တော်တို့ရွေးပြီးလျှောက်တာပေါ့နော်အဲ့တော့ကျွန်တော်တို့က asthma ဆိုတာအားလုံးသိတဲ့အတိုင်းပဲ chronic respiratory disease ဖြစ်ပြီးတော့တန်း300လောက်ကိုရှိတယ်သူကအားလုံးတော့ယောက်ျားမိန်းမနော်ကလေးလူကြီးအားလုံးထိတယ်အဲ့မှာဆိုတော့ဒေါ်ရီနိုင်တော့နည်းနည်း test လုပ်လိုက်တာက diagnosis ကနည်းနည်းခက်တယ်အဲ့အတွက်ကြောင့်တချို့လူနာတွေမှာခက်တဲ့လူနာတွေမှာ under diagnosis ဖြစ်တတ်တယ်ထိုနည်းကောင်းမဲ့ under treatment တွေလည်းဖြစ်တတ်တယ်ပေါ့နော်အဲ့ဒီမှာပြန်ပြီးတော့စဉ်းစားကြည့်တဲ့အခါမှာ treatment လို့လုပ်တဲ့အခါမှာကျွန်တော်ကတော့စတင်ရင်ဟိုကျွန်တော် undergrad တွေတော့တိတ်မပြောပါဘူး PG ကျောင်းသားတွေကိုပြောတာနဲ့ကတော့တမားတော့ပေါ့ physician အုပ်စုကနေကုသတဲ့ယောဂတော်တော်များများဒီလုံးဝပျောက်ကင်းသွားတဲ့ယောဂဆိုတာမရှိဘူးရှားတယ်နော် infection လို့ပြောရင်တော့မှအခုဆိုရှင် covid တွေ့တဲ့အတိုင်းခဏပြန်ဖြစ်နေအဲ့တော့အဲ့ခါကျတော့ဘာတွေလိုလာလဲဆိုတော့ long term management လိုလာပြီ long term management မှာကျွန်တော်တို့ healthcare personnel အုပ်စုတစ်ခုတည်းသွားလို့မရတော့ဘူးအဲ့တော့ဘာလူတွေပါမလဲဆိုရင်လူနာနဲ့လူနာ site ရဲ့ family တွေလိုလာပြီဘာတွေလိုလာလဲဆိုတော့သူတို့ရဲ့ယောဂကြောင့်သူတို့သိရတော့မယ်ဥပမာပြကျွန်တော်တို့ counterpart တွေဖြစ်တဲ့သွေးတိုးစီးကြိုနှလုံးဒါတွေကုသသလိုပဲဒီ education asthma မှာလိုလာပြီပြီးရင် bad trigger factor တွေကရှောင်လို့လိုလာပြီလဲဆိုတာသိရပြီပြီးရင်သူလက္ခဏာတွေဆိုးလာပြီเนาะအိမ်မှာဘယ်လိုကုရမလဲဆိုတာသိလာပြီဒါတွေကိုသိမြင်မှသာလေကြည့်မှသာလေကျွန်တော်တို့ဒီအသိမြင်လွဲမှားနေတာတွေနဲ့ stigma တွေကိုကျွန်တော်တို့က short ချပေးလို့ရမှာပေါ့နော်အဲ့ဒီမှာ asthma education ဆိုတာဥစ္စာက asthma အကြောင်းသိနာရုံနဲ့မကဘူးကျွန်တော်တို့ဒီ asthma ဖြစ်နေတဲ့လူနာတယောက်အတွက်ကိုအရန်ကိုအရေးကြီးတဲ့အပိုင်းပေါ့နော်ဒါ asthma management မှာဒါ essential component ပါတာအမှန်တိုင်းပြောလို့ရှိရင်ကျွန်တော်တို့အခုကုနေတဲ့ဒီ physician ကုနေတဲ့ယောဂတော်တော်များများက short term ဆိုတဲ့ဥစ္စာနည်းတယ် long term သွားတဲ့အခါကြာလို့ရှိရင်ကျွန်တော်တို့တစ်ဖက်တည်းပြေးနေလို့မရဘူးကျွန်တော်တို့ဟိုဘက်မှာရှိနေတဲ့ဒီလူနာနဲ့လူနာအုပ်စုပေါ့နော်ဒါကြောင့်မို့အခုဆိုလို့ရှိရင်တော်တော်များများဆိုလို့ရှိရင် idea လေးပြောင်းလာကြကျွန်တော်တို့ဒီ asthma မှာလဲကျွန်တော်တို့ asthma patient လို့ပြောပေမဲ့တချို့သော articles တွေမှာ literature တွေမှာဆို people with the asthma နော်ဒါမျိုးတွေခေါ်လာကြတယ်ရင်ကျက်ရှိသောလူများဆိုနော်ရင်ကျက်လူနာများဆိုတာမသုံးတော့ပဲနဲ့အဲ့လိုပေါ်လာတာပေါ့နော်အဲ့ကကြတော့ကျွန်တော်တို့လူနာတွေကိုကျွန်တော်တို့ asthma နဲ့ပတ်သက်တဲ့ဒီ information ပေးရမယ် scale training scale ဆိုတဲ့ဥစ္စာမှာတော့နားလည်အောင်ပြောလို့ရှိရင်ဒါ inhaler သုံးဆွဲပုံသုံးဆွဲနည်းပေါ့ဒါအပြင်ကိုဘယ်ဆေးတွေကိုဘယ်ချိန်မှာနည်းနည်းအရေးပေါ်သုံးတဲ့လဲဆိုတဲ့ scale တွေကိုလည်းပေးဖို့လိုသလားပေါ့ဒါမျိုးလေးတွေလိုတာတဲ့ခါကြလို့ရှိရင်ပေးမယ်မပေးဘူးဆိုတဲ့ဥစ္စာလေးတွေကတော့ depends on the patient နဲ့သူရဲ့ status ပေါ်မှာမူတည်တယ်ဒါအပြင်အဲ့ဒီလူနာကိုယ်တိုင်ကwillingly သူယူကျင်လားဒါမှမဟုတ်လို့ကြည့်ရင်ဘယ်လောက်ထိသူနားလဲသဘောပေါက်နိုင်လဲဆိုတဲ့ပုံမှာလည်းမူတည်တယ်
အဲ့လိုလောက်တဲ့အခါမျိုးကဆိုလို့ရှိရင်တူးချင်းတယောက်ချင်းမှာ personalize ဖြစ်ဖို့လိုတယ်ဥပမာပြလူနာတွေမှာအများကြီးရှိတယ်ပညာတတ်လူတန်းစား even တဲ့ဆရာဝန်ကိုယ်တိုင်ကရင်ကျက်ဖြစ်ရင်တော့ကျွန်တော်တို့ကတိတ်အများကြီး information တို့ဒါတွေပေးစရာမလိုဘူးဒါပေမဲ့အောက်ခြေလူတန်းစားနည်းနည်းလေး education နေတဲ့လူတွေကြားလို့ရှိရင်တော့ education ပို့ပေးဖို့လိုတာပေါ့နော် personalize ဖြစ်ရမှာပေါ့အဲ့တော့ asthma information တွေကအများကြီးပဲရှိတာပေါ့ဒါရင်ကျက်ဆိုတာပါလေနောက်ပြီးတော့ဆိုရှင်ရင်ကျက်ကိုဘယ်လို diagnosis လုပ်မှလဲ symptom based လုပ်မယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ရဲ့ဒီဟို objective based လုပ်တဲ့ဒီတော်ကြီးနိုင်လဲစောစောပြောပါတယ်ဒီ spirometry တို့နောက်တစ်ခါ p flow တို့နောက်တစ်ခါ treatment ကိုဘာလို့ပေးရမှာလဲကျွန်တော်တို့မှာ long term treatment ပေးတဲ့အခါမှာချက်ချင်းလက်ငင်းပျောက်စေသော reliever တရားတွေရှိတယ် controller เนาะထိန်းစိတ်တွေရှိတယ်ဒါတွေကိုနားလည်အောင်ပြောပြီးရင် side effect ဆိုလို့ရှိရင်လည်းဥပမာပြဆိုရှင် salbutamol တွေကိုအများကြီးရှုရင်ဘာ side effect ရမှာလဲ steroid တွေအများကြီးသုံးရင်ရောဘာ side effect ရမှာလဲဒါတွေကိုကျွန်တော်တို့ကနားလည်အောင်သဘောပေါက်အောင်ပြောပြထားမယ်နှုတ်ဖို့ဆိုလို့ရှိရင်လူနာတွေကသိတဲ့အတိုင်းเนาะဆိုတော့လေဒေါ်နေပြောပါ OCS oral corticosteroids ဒီ oral corticosteroid တွေကသူတို့တွေကကောင်းတယ်တောက်တယ်ပြီးရင် course by course တောက်တယ်တစ်ခါကျဆွဲတောက်တယ်ပြီးရင် side effect တွေပေါ်လာတယ်နောက်တစ်ခုက symptom တွေရဲ့เนาะပေါ်လာတာဘယ်လိုကောက်ွယ်မှာလဲ flare up ဘယ်လိုကောက်ွယ်မှာလဲဆိုးလာတာတွေကိုဘယ်လိုလုပ်မှာလဲ comorbidity တွေကိုဟိုရှိခဲ့ရင်ဘယ်လို manage တူက manage လုပ်မှာလဲဆိုတာကိုကျွန်တော်တို့ပြောပြပေးရမှာပေါ့နော်ဒါတွေက information တွေပေါ့အဲ့တော့ sub management ဆိုတဲ့ဒီ idea ထွက်လာတာများတော့ပြ US Institute ကနေထွက်လာဘာလို့လဲဆိုရင်စောစောကျွန်တော်ပြောတော့ပဲ chronic conditions တွေကိုလုပ်တဲ့အခါမှာကျွန်တော်တို့ healthcare personnel တခုတည်းမဟုတ်ဘဲနဲ့ဒီလူနာတွေကို၌ကနေပြီးတော့ဒါတွေကနားလေရတော့ပဲဒါတွေနဲ့သူဘယ်လိုနေထိုင်မလဲဆိုတာသိရတော့အဲ့ကကြရင်သူပဲเนาะ management တွေကိုเนาะ management ဆိုတာဆရာဝန်လို့နားလေရမှာပြောတာမဟုတ်ဘူး तू ဘာလုပ်ရမလဲဒီ management တွေကို तू ဘယ်လိုယူရမလဲဆိုတာနားလေဖို့လိုတယ်ပြီးလို့ရှိရင် तू ဘယ်နားနေပြီးတော့ဘယ်နေရာနေဝင်ပြီးတော့ဒါ role management ပေါ့နော်ဥပမာပြဒါတွေကဆိုလို့ရှိရင် तू ကဥပမာပြမှန်မှန်တောက်သုံးရမယ်ဒါမှမဟုတ်လို့ရှိရင်ဒါတွေလိုအပ်မှသုံးမယ်ဒါမျိုးလေးတွေကိုနားလဲ emotional management ဆိုတော့ဒေါ်ရင်လည်းထောက်ပြသွားတယ် frustrated ဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုကိုပြန်ဖြေဖြောင်းမလဲဒါလေးတွေကလိုလာပြီဖြစ်တယ်အဲ့ဒီမှာ optimal management ဆိုတာဝင်လာတယ်အဲ့ optimal management ဆိုတဲ့ဥစ္စာကကျွန်တော်တို့ဒီနောက်ပိုင်းဒီ asthma ကုသမှုမှာ non pharmacological မှာအဓိကအရေးကြီးလာ written asthma action plan ပေါ့ကျွန်တော်တို့စီမှာတော့တော်တော်လေးအသုံးနေတယ်အမှန်တိုင်းပြောလို့ရှိရင်နည်းနည်းလေးဟိုပေါ့နော်ဟိုကျွန်တော်တို့ကိုယ်နိုင်ကလည်းဟိုတိတ်ပြီးတော့မသုံးဖြစ်ဘူးနောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီအခုလက်ရှိအခြေအနေလဲသုံးနိုင်တယ်မသုံးနိုင်တယ်ဆိုတာလေချိန်ဆနေတုံးပဲဖြစ်တာပေါ့ဒါမျိုးတွေသုံးလိုက်မယ်ဆိုလို့ရှိရင်တော့အကျိုးကျေးဇူးရှိတာတော့အမှန်ပဲပေါ့နော်အဲ့ဒီမှာကျွန်တော်တို့ supported sub management သူနားလေအောင်เนาะသူ management လုပ်တဲ့အခါမှာကျွန်တော်တို့ကဒီတိုင်းထားလို့မရအောင်ကျွန်တော်တို့က supported လို့လည်းခေါ်တယ်တချို့ဟိုနေ့မှာဆို literature မှာ guided လို့လည်းခေါ်တယ် guided မြည် healthcare personnel guide လုပ်ပြရတာဘာတွေလို့မဆို sub monitoring of the symptom or p flow လို့တယ်ဆိုတော့ကျွန်တော်ပြောတဲ့ written asthma action plan လို့တယ် regular review of the asthma control treatment and scale by the healthcare provider ဆိုတဲ့ portion တွေလို့တာပေါ့sub monitoring မှာ symptom ကို monitor လုပ်တာရှိတယ် p flow ကို monitor လုပ်တာရှိတယ် symptom ကို monitor လုပ်တာတွေကတော့ဒါလူနာတွေတော့သူ monitor လုပ်မယ်ဒါသူကောင်းတယ်မကောင်းဘူးဒါလေးတွေမှတ်ဖို့လို့ဟိုဘက်ပြတရက်မှာဘာမှဖြစ်ဘူး okay တယ်ဒါမှမဟုတ်လို့ရှိရင်ညဘက်မှာထချက်တယ်နေ့ဘက်မှာထချက်တယ်ဒါကိုကျွန်တော်တို့ဒီတိုင်းမှတ်တာလည်းရှိတယ် diary လေးလုပ်ပြီးတော့မှတ်တာတွေလည်းရှိတယ်နော်ဟုတ်ပြီဒီလက္ခဏာတွေပေါ်ရင်ဘယ်လို action လုပ်မှာလဲ symptom တွေဆိုးလာလို့ရှိရင်ဘယ်လိုလုပ်မှာလဲဒါလေးတွေလည်းနားလည်ဖို့လိုတယ်နောက်တစ်ခါ p flow monitoring p flow monitoring ကတော့ဒါတွေကတော့ကျွန်တော်တို့ဒီ short term monitoring ရှိတယ် long term monitoring ရှိတယ်အမှန်တိုင်းပြောလို့ရှိရင် asthma ကုသမှုမှာဒီဥစ္စာဒီကိရိယာလေးကတော်တော်လေးကိုလိုတယ်ဒါပွင့်လင်းပြောလို့ရှိရင်ကျွန်တော်တို့အခုကြိုးပမ်းနေပါတယ်ကြိုးပမ်းနေတယ်ဆိုတဲ့ဥစ္စာဒါလေးဒီဘာပဲဖြစ်ဖြစ် reasonable price လေးနဲ့ asthma လူနာတော်တော်များများမှာသုံးစွဲနိုင်အောင်ဒီကိုကျွန်တော်တို့ကြိုးစားနေပေါ့နော်ရမရတော့မသိဘူးအခုကလည်းအားလုံးသိတဲ့အတိုင်းနဲ့ဟို exchange rate အမြင့်နေတဲ့ဟိုဘာကောပစ္စည်းကိရိယာတွေလည်းတက်တဲ့ခါကျတော့နည်းနည်းခက်တယ်ဒါလေးတွေရပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခါမှပြောမယ် written asthma action plan ကိုကျွန်တော်မြန်မာနည်းမြန်မာဟန်နဲ့ဘယ်လိုသွားမလဲเนาะကျွန်တော်တို့ ਨੇ လာရုံကြီးထွေတဲ့ဒီ society နဲ့လာရုံကြီးထွေတဲ့ပုံစံလေးနဲ့ဘယ်လိုသွားမလဲဆိုတာကိုကျွန်တော်တို့ဒီဟိုနည်းပေါ့အုပ်စုတွေစဉ်းစားနေတယ်ပေါ့နော်အဲ့တော့ short term monitoring လုပ်တဲ့အခါမှာဘယ်လိုချိန်တွေမှာဆိုရှင် exacerbation ဖြစ်ပြီးတဲ့အချိန်နောက်မှ change the treatment ဆိုလို့မှာ step down step up
နောက်တစ်ခု symptom တွေပို့ပြီးတော့ဆိုးလာတဲ့ချိန်ဟာ short term monitoring လုပ်ဖို့လိုတယ် long term monitoring ဆိုတဲ့ဥစ္စာကတော့ဟိုနည်းနည်းကြာဟိုနည်းဖြစ်တာပေါ့နော်ဥပမာပြဟိုအပတ်တိုင်းလုပ်မှာလားလာတိုင်းလုပ်မှာလားဒါတွေကတော့ဒါမျိုးလုပ်မယ်ဆိုလို့ရှိရင် earlier detection exacerbation ရတယ်အဲ့ဒီမှာလည်းပြောလို့ရှိရင်တခါကျတချို့သောလူနာတွေမှာဆိုလို့ရှိရင် symptom တွေဒီတခါကျမပေါ်တတ်ဘူး exacerbation ရကန်နေပါအဲ့ဒါဘာဖြစ်လို့လဲဆိုရင် symptom နဲ့ဒီကြက်တယ်ဆိုတဲ့ feeling dyspnea ဆိုတဲ့ feeling ကတချို့လူနာတွေမှာ dyspnea feeling တွေကနည်းနေတတ်တယ်ဒါထူးထူးဆန်းဆန်းလေးရှိတတ်တဲ့အုပ်စုအဲ့ခါမျိုးကြောက်လို့ရှိရင် peak flow တွေကိုမှုတ်မှတာလျင် earlier detection ရတာဒါကြောင့်မလို့အဲ့လူနာတွေ sudden exacerbation severe exacerbation ရသွားတတ်တယ်အမျိုးတွေရှိနေနောက်စောစောဒေါ်ကြီးနဲ့ပြောတယ် difficult to control severe asthma တွေမှာဆိုဒီ monitoring လေးနဲ့သွားတာဖြစ်တယ်ဒါပြည့်ဒီ peak flow တွေကိုလောက်တဲ့ခါမျိုးကြလို့ရှိရင်ကျွန်တော်တို့ဒီအသုံးဝင်ပုံတော့သိပြီwritten asthma action plan တွေမှာသုံးမယ်ဆိုရင် personal best ဆိုတာလူကောင်းတော့မှမှုတ်ထားတဲ့အကောင်းဆုံးအခြေအနေပဲလို့ပြောတာပါအဲ့ဒါလေးကိုကြည့်ပြီးတော့မှ symptom နဲ့ကျွန်တော်တို့ဒါတွေကိုက်ညီတာပေါ့တခါခါကျရင် symptom တော့မရှိသေးဘူး peak flow ကျလာပြီဆိုရင်ဒါသတိထားအောင်ပါဆိုတော့ကျွန်တော်ပြောသလိုပဲ symptom ကိုတိတ်ပြီးတော့ feeling မရှိတဲ့ asthma လူနာတွေမှာဆိုလို့ရှိရင်ဒါတွေသတိထားဖို့လိုတယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းတခါကြောက်လို့ရှိရင်တချို့ symptom တွေက nennally anxious ဖြစ်ပြီးတော့ over ဖြစ်တဲ့အခါမျိုးကြလို့ရှိရင် peak flow တိတ်မကြရင်ကျွန်တော်တို့ကနေပြီးတော့တိတ်ပြီးတော့ဟို treatment တွေကိုတိတ်ပြီးတော့ site ဟိုတင်းပေါ့အများကြီးရှောက်ပေးစရာမလိုပေါ့ဆိုလိုငါလူနာကြက်တယ်ပြောတယ် peak flow တိတ်မကြဘူးသူ့အချိန်တွေကိုလည်းကျွန်တော်တို့ကြည့်မယ်အဲ့ခါကျရင် subbutamol reliever တွေကိုကျွန်တော်တို့အများကြီးမသုံးနိုင်တော့ဘူးเนาะဟုတ်ဆိုသူကြက်တယ်ပြောတယ်တနေ့ကို9ခါလောက်သုံးနေလို့ရှိရင်ဟို side effect တွေပို့ပေါ်တာပေါ့နော်နောက် peak flow တွေကိုသုံးတဲ့အခါမှာဆိုရှင်အသက်12နှစ်အောက်တွေကိုတိတ်မသုံးခိုင်းဘူးလို့ပြောပါတယ်ဘာဖြစ်လို့လဲဆိုရှင်ဒါဆို symptom နဲ့တင် monitor လုပ်လို့ရတယ်12နှစ်အောက်ကလေးတွေမှာဒီ symptom ကို feeling ရှိတယ်ပေါ့နော်ဆိုလို့မှာဟိုသူမောတာနဲ့ဆိုလို့ရှိရင် recognize လုပ်လို့ရတယ်ဒါကြောင့် peak flow တွေသုံးဖို့မလိုဘူးလို့ပြောပါတယ်အသက်ကြီးမှသာလေ sensitivity တွေ sensitive ဖြစ်တဲ့ feeling တွေညော့သွားလာတော့မပြောတတ်ဘူးနော်အဲ့တော့ဒုတိယ component ဖြစ်တဲ့ written asthma action plan ပေါ့ဒါကတော့တော်တော်များများ guideline တွေမှာတော်ပြောလာကြပြီကျွန်တော်တို့လည်းအခုကတော့ကျွန်တော်တို့အုပ်စုလည်းဒါလေးကိုမြန်မာဟန်နဲ့ဘလို့များ introduce လုပ်မယ်လို့တစ်က written format ဖြစ်အောင်ဒါလေထဲမှာတပြောက်တော့ written format တစ်ခုဖြစ်အောင် individually prescribe ဖြစ်ရမယ်ဒါသူရဲ့ဟိုတယောက်ချင်းဖြစ်အောင်နံပါတ်3ကဘာလဲဆိုရှင်information ပါမှာဘာ information လဲဆိုဘယ်အချိန်မှာဒီဥစ္စာဆိုးလာပြီဒါမျိုးတွေဆိုလို့ရှိရင်ဒါတွေဒီ flag up ဖြစ်တော့မယ်ဆိုတာသိလာအောင်နောက် information နံပါတ်4 information ကဘာလဲဆိုအဲ့လိုမျိုး action ကဘာလုပ်ရမလဲဆိုတော့ပါလာအောင်နော်အဲ့ဒါတော့ဒီ UK ကနေပြီးတော့လှုပ်ထားတဲ့ဥစ္စာ light traffic လေးလို့အစိမ်းရဲ့အနီရဲ့အဝါရဲ့အနီရဲ့ပေါ့အစိမ်းအားလုံးကောင်းတယ်ပေါ့ဗျာသူရဲ့ preventer ပုံမှန်သုံးနေတဲ့ဆေးတွေကဘာတွေလဲသူတနေ့ကိုဘယ်လောက်သုံးပါတယ်ဘယ်လိုသုံးဆွဲတယ်ပြီးရင် reliever နော်ရေးပေါ်သုံးမဲ့ဆေးလေးတွေကဘာတွေလဲဘယ်ချိန်မှာသုံးမလဲဆိုတာလေးတွေသူရေးထားတယ်ဒါမျိုးလေးတွေကျွန်တော်မြန်မာနည်းများနဲ့ဘာသာပြန်ကောင်းမလားလို့ကျွန်တော်လည်းစဉ်းစားနေပါတော့အလဲမှာဆိုနည်းနည်းလေးဆိုးလာပြီးနည်းနည်းလေးဟိုတင်ပေါ့ partially control လို့ဖြစ်လာပြီးဒါမျိုးကြောက်လို့ရှိရင် action ဘာလုပ်မလဲဒီဘက်ညာဘက်တောင်ဆိုဟိုအနီမှာကြလို့ရှိရင်တော့ဒါအဆိုးဆုံးပဲဒါဆိုလို့ရှိရင်ကျွန်တော်တို့အရေးပေါ်ပြေးမယ်တော့နီးစပ်ဆုံးဒီ primary care doctor တွေကိုပြေးပြမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒါ light traffic လေးနဲ့ပေါ့နော်ဒါအစိမ်းအောင်ဆို is okay ပေါ့ဘာတွေတောင်းနေလဲဘယ်လိုလုပ်မလဲအဝါဆိုလို့ရှိရင်တော့ဒါနည်းနည်းလေးမီးပွိုင်လိုပဲသတိထားတော့မယ်အနီဆုံးတော့ဆိုးပြီပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ဘယ်လို format ကလေးနဲ့ကျွန်တော်တို့လုပ်မလဲဒါကျွန်တော်တို့စဉ်းစားမယ်အဲ့ဒီ response plan တွေမှာဘာတွေကဘာလုပ်မလဲဆိုရင် maintenance preventer therapy ခုလက်ရှိမှာဘာသုံးဆွဲနေလဲဘယ်လောက်သုံးနေလဲเนาะနောက်ပြီးလို့ကျရင်ဟိုနေဖြစ်နေတယ်ဒါလေးတွေကိုကျွန်တော်တို့ကသိဖို့လိုတယ်အဲ့မှာလဲ question တစ်ခုကျွန်တော်တွေ့လိုက်တယ်ကျွန်တော်လည်းဝင်ဖြေလိုက်ပါမယ်ဟိုနေ sub optimal ဟိုဒေါ်ရင်ပြောရတဲ့ adherence ဆိုဘယ်လိုသိမှာလဲကျွန်တော်တို့က inhaler တွေကို2 part BD လောက်ခိုင်းတယ်2 part BD လောက်တာကို तू က2 part BD မလောက်ပဲနဲ့ तू ရှူခြင်းနဲ့နေ့မှရှူမယ်သို့မဟုတ်1 part BD ရှူရင်ရှူနေမယ် how to know ဘယ်လိုသိမှာလဲဘယ်လိုသိမှာဆိုရှင်ကောင်တာတွေရှိနေလို့ရှိရင်ကောင်တာနဲ့သိမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီဥစ္စာဒီစေးတပူးကိုတစ်လကုန်မယ်ကျွန်တော်တို့စီ तू ဝယ်သွားတာလဲစေးတပူးပဲဝယ်လာပြီးတော့ပြန်လာတဲ့ခါမှာဆိုလို့ရှိရင်စေးတပူးမကုန်သေးဘူးရက်30ပြည့်တာတော့မကုန်သေးဘူးဆိုလို့ရှိရင် तू ဒီ really မရှူလို့ပဲဖြစ်မှာပေါ့နော်အဲ့ဒါမျိုးနဲ့သိမယ် now treating the exacerbation how to adjust လောက်ရမှာလဲသူရဲ့ science symptom တွေကိုကြည့်ပြီးတော့ဘယ်အချိန်မှာကျွန်တော်တို့ exacerbation နဲ့နီးကနေပြီလဲ severity ဘယ်လောက်ဆိုပြီးလဲ treatment ကိုဘယ်လောက်မြန်မြန်သွားယူဖို့လုပ်ပြီလဲ danger sign လေးတွေကိုကျွန်တော်တို့ကသင်ထားပြအဲ့လိုမျိုး response plan ထဲမှာပါမယ်
ဥပမာပြ pay flow နဲ့ကျွန်တော်တို့ action point လုပ်မယ်ဆိုရင်တကယ်လို့သူ့မှာ personal best တာတိမယ် pay flow လေးတာတေချာရှိမယ်ဆိုလို့ရှိရင်သူ့ရဲ့ personal best ရဲ့80ရာခိုင်နှုန်းနဲ့ရောက်ပြီဆိုရင်သူ့ရဲ့ inhale corticosteroid လေးကို dose ဆိုနည်းနည်းမြင့်ပါနောက်ပြီးလို့ရှိရင်60ရာခိုင်နှုန်းနဲ့ရောလာပြီဆိုလို့ရှိရင်တော့ oral corticosteroid လေးလုပ်ပြီး medical advice လုပ် pay flow 40တဲ့ရောနေပြီဆိုလို့ရှိရင် urgent medical advice လုပ်အဲ့ဒါကိုလည်းပဲလုပ်တဲ့ခါကျတော့ကျွန်တော်လည်းလုပ်ရင်းနဲ့စဉ်းစားမိတာနှစ်ခုပေါ့နော်တစ်က availability of the instrument pay flow ကျွန်တော်တို့လွယ်ကူကူမရနိုင်ဘူးကျွန်တော်တို့ကသွားပြီးတော့ share သုံးလို့ရှိရင်အခုချိန်မှာ covid ကာလကြီးမှာ share သုံးရင်ပြဿနာရှိနောက်ပြီးတော့ဒီဆရာဝန်တယောက်တည်း mouthpiece ကိုလဲပြီးသုံးပေးမှလည်းစိတ်မချဘူးဒါနံပါတ်1တစ်ချက်နံပါတ်2ကျွန်တော်တို့ကလူနာတွေကိုဘယ်လောက်ထိလုတ်ပိုင်ခွင့်ပေးမှလဲအမှန်တမ်းကျွန်တော်ပြောရလို့ချင်းကျွန်တော်လည်းနည်းနည်းစိုးရင်လည်းဒီဥစ္စာကိုဒါခေါင်းထဲတာဝင်လာတာဥမာပြဒါတွေကိုသွားလှုပ်လိုက်တယ်ဥမာပြနံပါတ်2action လို့ oral corticosteroid တွေကိုကျွန်တော်တို့ကသုံးခန်းလိုက်ပါပြီတဲ့ okay လူနာတွေကဒုံးဆိုသုံးပြီးတော့သဘောကျတွေ့ပြီးတော့ကျွန်တော်စီလည်းမလာဘူးသူကသူအဲ့မှာကိုယ်စီအကုန်လုံး liberally သုံးနေလို့ရှိရင်လည်းဒုက္ခရောက်မယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ action တစ်ခုကိုเนาะဒါကတော့ innovative action ပေါ့လေ guideline မှာပါတယ် innovative action တစ်ခုကိုလုပ်မယ်လို့ဆိုပေမဲ့နောက်မှရှိတဲ့ benefit တွေ risk တွေကိုကျွန်တော်တို့ကစဉ်းစားဖို့လိုတယ်ဒါကြောင့် individualize ဖြစ်ဖို့လိုတယ်အဲဒါကြောင့်ဘလူတွေကိုကျွန်တော်တို့ကဒီလိုမျိုး written asthma action plan နဲ့ကျွန်တော်တို့ထိမ့်လဲဘလူတွေကြတော့ထိမ့်လို့မရဘူးလဲဆိုတော့ဒါကိုလူနာကိုကြည့်ရမှာပေါ့နော်ဆရာမတို့လည်းဒါလေးပါကျွန်တော်နည်းနည်းစိုးရိမ်နေတာကိုပြောပြတာပါနံပါတ်2မှာပါတော့ပဲ oral corticosteroid ဟုတ်တယ်မနေ့နှလုံးညနှလုံးနဲ့9ရက်တောက်လိုက်ပါဆိုပြောလို့ရှိရင်နောက်တခါတော့သူပဲတောက်နေတာကိုယ်စီကထက်ကတောက်နေလဲဒုက္ခရောက်နောက်တစ်ခါ regular review by patient care provider အဲ့ဒါတော့ကျွန်တော်တို့ဒီ healthcare personnel တွေကလုပ်ပေးရမှာသူဘာ question တွေရှိတာလဲသူဘာ concern တွေဖြစ်တာလဲဆိုတော့ဒေါ်ရင်နိုင်ပြောခဲ့တဲ့အတိုင်းပဲ straight ပါတဲ့ show သေးတွေကိုသူကြောက်နေတယ်ကြောက်နေလို့ဟိုနေမဖြစ်ဘူးတခါကျလူနာတွေမှာလေတခါကျဆရာဝန်မပြောရတာမဆိုရတာရှိတယ် recently ကိုတနေ့ဆိုလို့ရှိရင်လူနာတယောက်အသက်60ကျော်လောက်ရှိတယ်ဖွာတခြားတယောက်စီမှာပြနေမတက်တာဘူးဆိုကျွန်တော်စီရောက်လာတယ်ကျွန်တော်တို့သူပေးထားတဲ့အဲ့ဆရာကြီးပေးထားတဲ့အတိုင်းပဲကျွန်တော်ပေးခိုင်းလိုက်တယ်မနေ့2ချက်ည2ချက်ရှုပါဒါပေမဲ့ဒီတစ်ခေါက်လာတဲ့ခါကျတော့သူ့အမေကမသက်တာကိုဖြစ်လာတယ်ကျွန်တော်ကအဲ့မနေ့2ချက်ည2ချက်ရှုတဲ့ဥစ္စာကနည်းနည်းလေး dose များနေတယ်မနေ့1ချက်ည1ချက်ရှုပါလို့ကျွန်တော်တို့ပြောလိုက်မိတာရှိအဲ့ဒါကိုသူ့သမီးကလာတဲ့ခါကျတော့ဘာပြောလဲဆိုတဲ့ခါကျတော့ဆရာက short လိုက်လို့တဲ့သူ့အမေပူချက်သွားတယ်လို့ပြောတယ်နော်ဒုက္ခပဲအဲ့ဒါဆိုလို့ရှိရင်တော့မ short တော့ဘူးပြန်ရှုပါလို့ပြောတယ်ဒါပေမဲ့အဲ့ဒါပြန်သွားရောအဲ့တစ်ခေါက်ကနောက်တစ်ခေါက်ကြတော့မှဘာပြန်ပြောလဲဆို true story ကပေါ်လာမဟုတ်ဘူးဆရာတဲ့ဆရာကိုတောင်းပန်ပါတယ်တဲ့ကျမအမေက2ချက်တောင်မဟုတ်0တစ်ချက်မှမရှူပါဘူးတဲ့မရှူဘဲနဲ့ကြက်နေလို့အခုမှပြန်ရှူရတာပါတဲ့နော်အဲ့တော့ဆိုလိုဒီမှာတစ်ခါကကြလို့ရှိရင်လူနာတွေကိုလေဘာဖြစ်လို့အဲ့လိုမပြောလဲဆိုဆရာဝန်စုမှာဆိုလို့ပါအဲ့တော့တခါကကြလို့ရှိရင်ကျွန်တော်တို့ကတော့ဟိုနင်းပေါ့လို့သူတို့လည်းနားလည်မှုပေးရမှာပေါ့တခါကကြလို့ရှိရင်ကိုစိတ်မတွေ့တိုင်းရှောက်ပြီးတော့စူဟောက်နေတော့လူနာတွေကပြောမှာပေါ့အဲ့တော့ concern တို့ question တို့လည်းသူတို့ welcome လုပ်ပေးရမှာနောက်တစ်ခါ control assess လုပ်ပေးရမယ်ဒါတွေကတော့ကျွန်တော်တို့ပြောနေကြတယ်ဆိုတော့ဆရာမအားလုံးလည်းသိနေပြီ treatment issue ဒါအရေးကြီးဆုံးပဲဒါထက်ကလည်းပြောနေရမှာပဲလုပ်ကိုလုပ်မှာပဲဘာလို့ဆိုစောစောကျွန်တော်ပြောလို့ပဲတကယ်လည်းမရှူဘဲနဲ့ကြောက်ပါတယ်ဆိုပြီးတော့လာပြောတဲ့အခါကျတော့ကျွန်တော်တို့ကဘလို့နီးနေမှာမနေလေtreatment မှာဂိတ်ဆုံးနေတာပေါ့နော်အဲ့တော့ဒီဥစ္စာလဲ regular လည်းမဖြစ်ဘူး adherence လည်းမကောင်းဘူးเนาะဒါမျိုးလေးတွေမှာဟိုနေဖြစ်တယ်အဲ့တော့ written asthma action plan ရှိခဲ့မှာဆိုလို့ရှိရင်ဒါကိုပြန်ပြင် update ပြန်လုပ်ဒါမျိုးလေးတွေလုပ်ဖို့လိုတာပေါ့နော်ဒါတော့ component 3ခုပေါ့အဲ့ဒါလေးလုပ်မယ်ဆိုရင်တဲ့သွားပါလို့ဆိုရင် hospitalization လည်းရောမယ် emergency department လည်းမလာတော့ဘူးပြီးလို့ရှိရင်အဲ့ဆရာဝန်စီเนาะ clinic တွေလည်းမလုပ်ဒါကြောင့်ပြီးရင်ဒါအလုပ်ကိုင်လည်းမပြတ်တော့ဘူးเนาะဒါနဲ့ weakening လည်းမဖြစ်တော့ဘူးအဲ့တော့တခါကြလို့ရှိရင်လူနာတွေကပြောဆရာရှုသေးတွေဈေးကြည့်တယ်အဲ့တော့မှန်တယ်ရှုသေးဈေးကြည့်တယ်သို့တော်ညာလေကျွန်တော်ကရှင်းပြပါတယ်အဲ့ဒါ initial investment လို့ခေါ်ပါတယ် initial investment လေးကိုလှုပ်ထားလိုက်ရင်နော်နောက်ထပ်လောက်ရမယ်ဆရာဝန်စီမလိုလားပဲနဲ့လာခြင်းနော်ခဏဒီကြံတဲ့ဆေးတွေအပိုတောက်ဝခြင်းတွေကနည်းနည်းလေးတော့ကြောက်သွားမယ်ဒါကြောင့်မို့လို့ဘာပဲဖြစ်ဖြစ်တိတိကျကျမှန်မှန်ကန်ကန်လှုပ်လို့ချွတ်ချင်းတော့ကျွန်တော်တို့လေနည်းနည်းလေးဒီဟိုနည်းလေးတော့ရတာပေါ့နော်အကျိုးကျေးဇူးလေးရတယ်လို့နည်းနည်းလေး economically လည်းမစိုးဘူးလို့ထင်ပါတယ်အမှအခုကပြဿနာဖြစ်နေတာမှန်မှန်ကန်ကန်မရှိဘဲတော့ခါကြတော့နီးမမှန်တာလည်းပါတယ်ဟိုနည်းဘာကောင်းလဲ dose မှန်တာလည်းပါတဲ့ခါကြတော့အပိုတွေတုံးနေရတာပေါ့နော်နောက် unnecessary မလိုလားတဲ့ဝါဒီတွေလည်းပေါ်တာပေါ့ဒါဖြစ်ရင်
ဒီတိုင်းကောင်းနေတော့လောက်ပါလားဆိုတော့အမှန်တိုင်းပြောလို့ရှိရင်ဒါသူတို့ထဲမှာလည်းဝန်ခံထားတယ် even တဲ့ဒီလို written asthma action plan ကိုစလုပ်တဲ့နိုင်ငံကြီးတွေမှာတော့မှ healthcare personnel ကို၌ကရောလူနာကို၌ကရောအသုံးပြုဖို့ဒီတဲ့50ရာခိုင်နှုန်းအထက်ကအသုံးမပြုပါဘူးလို့ပြောတယ်အဲ့တော့ဆိုလိုဒီမှာကျွန်တော်တို့ပြောနေကြအတိုင်းပဲအပြောလွယ်တယ်လုပ်ခဲ့ပါတယ်ဒီဥစ္စာတွေအဲ့တော့ကျွန်တော်တို့ asthma education ပေးမယ်ဆိုလို့ရှိရင်တဲ့ exacerbation ပြီးတဲ့ခါကြလို့ရှိရင်ကျွန်တော်တို့ပေးရတာအကောင်းဆုံးပါတဲ့ဆိုလိုဒီမှာမျက်ဖြူကြိုက်လေမျက်ဖြူစိုက်လေဆရာကြိုက်လေပေါ့နော်အဲ့တော့ဆိုလိုဒီမှာဒါရခင်ဗျစိုးနေပြီတွေ့တယ်မလားဒါမျိုးဟိုနေမရှိလို့တော့နောက်တစ်ခါဒါမျိုးဖြစ်မှာပဲလို့နော် emergency တဲကိုရောက်ပြီးသွားတော့ပြန်ထွက်လာရင်လည်းပို့ပြီးတော့ကောင်းတာပေါ့အဲ့လိုအခြေအနေမျိုးကြလို့ရှိရင်ပို့ပြီးတော့ asthma education ပေးဖို့ပိုကောင်းတယ်ကျွန်တော်တို့ဆေးတွေကိုမှန်မှန်ရှုဖို့တိုက်တွန်းလို့ကောင်းတယ်ဒါလည်း short term ပဲ5-6 လလောက်ကြာလို့ရှိရင်လူနာတွေလည်းပြန်မေ့သွားတာပဲเนาะဒါတွေကလည်းတခါခါကြာလို့ရှိရင်ပြောရတာခက်တာပေါ့နော်နောက်တစ်ခုကကျွန်တော်တို့ပေးတဲ့ intervention တွေမှာကျွန်တော်တို့က community language ဖြစ်ဖို့လိုတာပေါ့နော်ကျွန်တော်တို့ခက်တိနဲ့ဒါ asthma ကိုခင်ဗျားတို့က inhaler တွေရှူရမယ်လို့ဘာလို့ပြောတဲ့အခါကျတော့မျက်စိလေးကလဲကလဲနဲ့ asthma ဆိုတာဘာမှမသိတဲ့လူနာရဲ့ inhaler ဆိုတာဘာမှမသိတဲ့လူနာတွေဖြစ်တာပေါ့နော်အဲ့တော့ pamphlet လေးတွေထုတ်ရမယ် ethically apparent ဟိုနေပေါ့ဆောင်းဖြစ်တဲ့ဒါ picture တွေပါရမယ်နောက်ပြီးရဆိုရှင် asthma educator fluent in the community language ဖြစ်အောင်ဒါကြောင့်မို့ကျွန်တော်တို့ထဲမှာတော့မှနည်းနည်းကွယ်ဒါဖြစ်ရင်ရင်ချက်ကိုကျွန်တော်တို့ asthma ကိုဘယ်လိုလုပ်မှလဲပန်းနာရင်ချက်โอเคတခါခါကြလို့ရှိရင်ကျွန်တော်ကတော့နည်းနည်းလေးပြောရတယ်ဘာပြောရလဲဆိုဒါရင်ချက်ပါဗျာဒီရင်ချက်ကလေးကိုထိန်းတာပန်းနာမဖြစ်ချင်ဒါလေးမှတ်မှန်ရှုစိုးသွားရင်ပန်းနာရင်ချက်ဖြစ်သွားမှာကျွန်တော်တို့ရဲ့လူနာတွေရဲ့အကြောက်ဆုံးကဘာဆိုပန်းနာပဲပန်းနာဖြစ်လို့ရှိရင်ကြောက်တယ်ဒါပဲအဲ့တော့ခုချိန်တည်းကသူပန်းနာဖြစ်ရင်တော့တော့ကြာကြာရင်မထူးပါဘူးဆိုတော့မထူးဆက်ခင်းပြီးတော့ဘာမှမလုပ်ရင်လည်းဒုက္ခရောက်နော်အဲ့ဒါမျိုးလေးတွေလည်းလုပ်ပေးဖို့လိုတာပေါ့နော်နောက်တစ်ခုကဘာလဲဆိုရှင်ကျွန်တော်တို့ဒီ culturally specific ဖြစ်တဲ့ belief တို့ practice တို့အဲ့ဒါမျိုးအခုချိန်ထိကျွန်တော်တို့ဒီအုပ်စုကတော်တော်ကြိုးပမ်းလာလို့ဒါ inhaler တွေတော်တော်ရှူတာပြီးခဲ့တဲ့10နှစ်ကဆို inhaler ဘလို့မှ introduce လုပ်လို့မရဘူးမရှူပြင်းတယ်ဒါကြီးကနောက်ဆုံးစေးတော်တော်ကြော်လွှားယူရတာအခုဒီဘက်1 ticket လောက်ကြော်တာခါကြတော့ရှင်တော်တော်ဟိုနင်းပေါ့ရနေပြီပေါ့နော်နောက်တစ်ခါ is a role model တွေ role model တွေကျွန်တော်ပြောမှာပေါ့ဒါ international ဆိုသိတဲ့အတိုင်းပဲဒီ premium မှာကန်တဲ့ဒါ David Ban တို့ဘာလို့တွေ့တယ်မလားနော် inhaler ကောင်းကောင်းရှူထားတဲ့ controller ကောင်းကောင်းရှူလို့ဒါမျိုးတွေဖြစ်တယ်နော်နောက်ကျွန်တော်တို့အများအပြည့်တကားကြလို့ရှိရင်ပြောတယ်ဒါတော့ဒီမှာလည်းရှိတယ်ဆရာမကြီးဒေါ်ရဲ့နာကျော်သူကိုယ်တိုင်ရင်ကျက်တွေ့တယ်မလားဆရာမကြီးဟိုနေမှန်မှန်ရှူထားလို့ဘလို့ကျမ်းမာနေတာဒါမျိုးတွေကျွန်တော်တို့ role model တွေနဲ့ပြောရမှာပေါ့နော်နောက်တစ်ခုက local community health workers တွေဒါတွေကတော့ကျွန်တော်တို့ဒီ healthcare person တွေဒါတွေကကျွန်တော်တို့ဆရာမကြီးဒေါ်ရဲ့နာကျော်ကအရင်က CRT project manager လုပ်တယ်ကျွန်တော်အခုလက်ရှိ CRT project manager လုပ်တယ်အဲ့တော့ဘာလဲဆိုရှင် NCT clinic တွေမှာဆိုရှင်များသောအားဖြင့်ကျွန်တော်တို့စ조사ပြီးသင်ပေးပါတယ်ဒါ BHS တို့ဘာတို့ကနေပြီးတော့ဒါတွေ inhaler technique တွေသင်ပေးတာ asthma အကြောင်းတွေကိုဟောပြောပေးတာဒါမျိုးတွေပြောခြင်းအပြင် clinical team ကို support လုပ်ပေးပါတယ်ဒါတွေကတော့ကျွန်တော်တို့ CRT ကနေပြီးတော့ကျွန်တော်တို့လုပ်ထားတဲ့ pamphlet လေးတွေပါရင်ကျက်ယောဂဆိုတာဘာလဲရင်ကျက်ယောဂရဲ့လက္ခဏာတွေကဘာလဲဘလို့ကောက်ွယ်ကုသလို့ရတာလဲဆိုတာပြောတယ်ပြီးလို့ရှိရင်ဒါတွေကတော့ရှူသေးအမျိုးမျိုးရှိတယ်ဒါတွေကတော့လေပြွန်ချက်တဲ့ရှူသေးဒါလေးတွေကတော့လေပြွန်အယောင်ကျတဲ့ရှူသေးဒါလေးတွေကိုဟိုနေ balance လုပ်ပြီးတော့သုံးဆွဲရမှာဖြစ်တယ်ဒါလေးတွေကိုရှူပုံရှူနည်းနော်စောစောလဲဆရာမကြီးဒေါ်ရီနန်းနေတော့ပြောသွားတယ်နော်ဆရာမကြီးဒေါ်ရီနာကျော်ကိုလည်းအပင်ပန်းခံပြီးတော့ဒီ inhaler video ရဲ့နောက်ွယ်တွေမှာကျွန်တော်တို့ဒီအကုန်လုံးပြောပြတာအကုန်လုံး different type of the inhalers အကုန်လုံးကျွန်တော်တို့ different types of the inhaler technique အဲ့ဒါကမြန်မာ thoracic Facebook page မှာကျွန်တော်တို့ရှိပါတယ် peak flow မှုတ်နည်းလဲကျွန်တော်တို့သင်ထားပါတယ်အဲ့တော့ implementing လုပ်အောင်ပါပေါ့25နှစ်တောင် guideline နဲ့မှာပါပြီးပြီ implementing လုပ်တယ်ခက်တယ်နော် balance ဟိုနေပေါ့ challenge တွေအများကြီးပဲ primary care မှာဆိုလို့ရှိရင်အခုတက်ရောက်နေတဲ့ဆရာဆရာမများဆိုလို့ရှိရင်ကျွန်တော်တို့ကဒါ asthma ကို education လုပ်ပါပြောလိုက်ပြီးလို့ရှိရင်သွေးတိုးဘက်ကလည်း education လုပ်ပါပြောလိုက်စီးကျိုးဘက်ကလည်း education လုပ်ပါပြောလိုက်ဆိုလို့ရှိရင်တခါကြလို့ရှိရင်လူနာပြတဲ့ဆရာဟိုဆရာတို့အတွက်ကတော့ဆရာဆရာမများအတွက်ကတော့တော်တော်အခက်ခဲရှိပါတယ်နော်ဒါပေးရမယ့် information ဘယ်လိုပေးရမှာလဲဒါတွေ action ဘယ်လိုယူမှာလဲဒါတွေကတော်တော်ခက်ခဲပါတယ်ဒါကြောင့်မို့လို့ပြောရလို့ဆိုရှင်တော့ဒီဥစ္စာတွေဒီဒီမှာအကောင့်ထဲပေါ်ဖို့ဥစ္စာတော့ကျွန်တော်တို့တော်တော်လေးတော့ဒါဟိုနည်းပေါ့နီးစနစ်မှန်မှန်နဲ့ implementation လုပ်မှာဖြစ်မှာပါအဲ့တော့နောက်ဆုံး conclusion အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ supported sub management ဆိုတာကောင်းပါတယ် clinical outcome တော်တော်လေးကောင်းတယ်များသောရဲ့ guideline တွေတော်တော်များများမှာလည်းရှိအဲ့တော့ကျွန်တော်တို့အုပ်စုရဲ့မကြာခင်မှာထွက်ပေါ်လာမယ့် asthma guideline မှာလည်းဒါကိုကျွန်တော်တို့တစ်ပိုက်အနေနဲ့ကျွန်တော်ထည့်ထားတယ်
main component ဖြစ်တဲ့ effective sub management မှာဆိုလို့ရှိရင်တော့ written asthma action plan အဲ့ဒါ personalized ဖြစ်ပြီးတော့ regular medication ပြီးလို့ရှိရင် deterioration ဘယ်အချိန်ဖြစ်မှာလဲပြီး appropriate action ကိုဘယ်အချိန်မှာလုပ်မှာလဲဆိုတာကိုနားလည်ဖို့လိုတယ်ထည့်ရေးထားဖို့လိုတယ်ဒါပေမဲ့အကောင့်ထဲပို့တဲ့ခါကျတော့တော်တော်ခက်တယ်အဲ့ဒါကြောင့်မလို့ whole system approach နောက်တစ်ခုကလည်းကျွန်တော်စောစောပြောခဲ့သလိုဒီဥစ္စာကြီးကိုကျွန်တော်လူတိုင်းကိုလုပ်ခိုင်းပါလားအဲ့ဒါလည်းကျွန်တော်တော်တော်စဉ်းစားအားလုံး open ဖွင့်ပေးလိုက်လို့ရှိရင်တော့ကြာလို့ရှိရင်ဆရာမစီမလာဘဲနဲ့သူကသူ sub management တွေကိုအိမ်မှာတည်းထားလုပ်နေလို့ရှိရင် support တက်ဆိုတဲ့စကားမရှိတော့ဘဲနဲ့ sub management အိမ်မှာတည်းလုပ်နေတော့ကျွန်တော်တို့အပါဝင်ဆရာမတို့အလုပ်လက်မဲ့ဖြစ်သွားမှလည်းစိုးရင်ရတာပေါ့နော်အားလုံးကျေးဇူးတင်ပါတယ် Thank you very much, Pa. Siaga, amaro di daily practice pono. Asthma is quite a common clinical problem. Along the mawa audience standing asthma patient they treat low nila. Ero, siaga to the other aspect ga most of the time we don't have enough time to give attention to all these problems. But amaro it is among the international guidelines since many years back. Actually, we have to try hard to fulfill that gap in the long-term care of the asthma management. These are a time where we have to give time, we have to give a lot of education materials, we have to explain to the patients, we have to check all the inhaler techniques, we have to encourage them to keep the asthma diary, etc., etc., etc. It is easier to be said than done. No? However, we have to try our best to be in alignment of this kind of supported management and asthma monitoring. Thank you very much, Pa. Also, and thank you to the both speakers, Pa. So let us continue our Q&A session, Ma. Aloma ku change to question sanga ku ma twi bare. The cho hare le philo ya le online phe like bare. So shall we start? Shall we start right now? No? So how to do the correct inhaler technique. Thank you. Thoracic Society Facebook page ko detail device ta ku jin si yo anauka explain လုပ်ထားတဲ့ဟာတွေပဲအကုန်ထည့်ထားပါတယ်အေးစစ်စစ်ဖွင့်ပြီးတော့နားမလည်မချင်း repeatedly ကြည့်လို့ရပါတယ် that would be useful ပါတစ်ထိုင်နဲ့သင်လို့မရပါဘူးကိုယ့်ကိုအထက်ထပ်ကြည့်ပြီးတော့ပြန်ပြီးလေ့ကျင့်ပါ the most important thing the doctor or the educator must master the technique he or herself ကိုကရင်တတ်မှသူများကိုသင်လို့ရပါတယ်ကိုယ့်ကိုအရင်လေ့ကျင့်ပါနော်အငွေ့ကိုမကြောက်ပါနဲ့ကိုယ့်ကိုတက်ပြီဆိုမှသူများကိုပမိုင်နိုင်သင်နိုင်တာပါ that is my message ပါ so and then number 2 how to know the suboptimal adherence ဆရာဦးရဲ့ထွန်းပြောပြီးသွားပါပြီခုနကသူ့ lecture ထဲမှာထည့်ပြောသွားပြီ we won't elaborate ပါဒါပြန်ပြီး counter check လုပ်ရမယ့်အပိုင်းပါ and third question some patients with grave disease now euthyroid ပေါ့နော်ဒါမှ online ဖြည့်ပေးလိုက်ပါတယ် you have to take the optimal care of both thyroid as well as asthma care ပါဒီဟာအတွက်တတ် specialty to related special treatment မရှိပါဘူး asthma ကိုသေချာ care လုပ်ရပါမယ် at the same time you have to take care of the euthyroid also with frequent monitoring မှာ now the fourth question how to differentiate asthma phenotype clinically တဲ့ဒေါ်နိုင်အဲ့ဒါလေးဖြည့်ပေးပါနော်asthma phenotype ကတော့လေများသောအားဖြင့်တော့ဒီ biologic treatment ပေးဖို့အတွက်သုံးတာပေါ့နော် severe မှာဆိုလို့ရှိရင်အဲ့တော့ clinically အနေနဲ့ကတော့နည်းခက်ပါတယ်တိုးတော်လဲ retrograde ပေါ့နော်ပြန်သွားလို့တော့ရမယ်ထင်ပါတယ်ဘာဖြစ်လို့ကျမတို့ခုနပြောခဲ့တဲ့ blood eosinophilia sputum eosinophilia FENO ရဲ့နောက်တစ်ခုက clinically allergen driven လို့ဆိုတဲ့အတွက်ကြောင့်မလို့ clinically allergen driven ဖြစ်ခဲ့လို့ရှိရင်ပြောလို့ရပါတယ်ငငယ်တွေကလည်းဖြစ်မယ်allergen ကလည်းဆိုးဆိုးဝါးရှိမယ် family history ရှိမယ် eczema တွေရှိမယ်ဆိုလို့ရှိရင်တော့ allergen driven လို့ပြောလို့ရပါတယ်တခုတော့လုပ်လို့ရတာ blood eosinophilia တွေလုပ်လို့ရတာပေါ့နော်ဒါပေမဲ့ clinically ဆိုတဲ့တစ်ခါကျတော့ခုန symptoms plus blood eosinophilia 150တည်းများခဲ့လို့ရှိရင်တော့ကျန်းမြင့်ပြောလို့ရပါတယ်ဒီလောက်ကမတို့ရဲ့ clinical practice မှာလက်လန်းမိနိုင်ပါတယ်နော် so thorough history taking နဲ့လုံနိုင်တဲ့ blood eosinophil count လောက်လုံလို့ရှိရင်နောက်ဒီ thorough investigate လုပ်လို့ symptom control မေးလို့ရှိရင်ဒါတွေကအဆင်ပြေနိုင်တယ်လို့မှထင်ပါတယ် clinically but you need to be confident for sputum eosinophil count sputum for granulocytic series တွေလုပ်ပေးနိုင်လို့ pathologist ကလည်းပေါ့နော်ကို obliging ဖြစ်တယ်ဆိုတော့ you have a more confident diagnosis on the clinical phenotype တွေရနိုင်ပါတယ်အမတို့နည်းနည်းတော့လက်လန်းမမိသေးတော့ညာ you have to try your best ပေါ့အဲ့တော့
use of ICS in the patient for step daily use, is it okay for step 1 as needed? Step 1 ICS go as needed suggested. New guideline လေးပြောတာ don't I short to the point လေးဖြစ်ပေးပါ ဟုတ်ကဲ့ပြောပြလိုက်ပါမယ်။ရင်တော့ကြတော့ကျမတို့ဒီ step 1မှာဘာကိုပဲသုံးလဲဆိုတော့ short acting beta 2 agonist ပေါ့နော် as needed ပေါ့လိုအပ်လို့ရှိရင် salbutamol လေးရှူလိုက် bandolin လေးရှူလိုက်ဒါမျိုးပဲပေးလို့ရှိကြပါတယ်။နောက်ပိုင်း2022ဂျီနာမှာသူကပြောင်းလဲလာတာကတော့ server overuse ဖြစ်မှာကြောက်တယ်ပေါ့နော် server အလုံးဒီသူက unexpectedly hospitalized လုပ်ရတယ် exacerbation ခဏခဏရစီတယ်ပေါ့နော်ဒါကြောင့်မလို့သူတို့ကဒီ very fast very mild asthma ဆိုတာမရှိတော့ဘူး mild persistent နေပဲဆိုတာမရှိတော့ဘူးအဲ့တော့ stage 1မှာတွေကသူတို့က ICS formodrol ကိုစပြီးတော့ introduce လုပ်တယ်ပေါ့နော်ကဲ ICS formodrol မရခဲ့လို့ရှိရင် beta 2 agonist ICS ကိုသုံးမယ်အဲ့တော့ beta 2 agonist 3939မှာ ICS ကိုသုံးရပါမယ်လို့ပြောထားပါတယ်အဲ့ဒါကမှ beta 2 agonist ကြီးပဲသုံးမဖြစ်တော့ဘူး ICS ကိုလည်းပုံမှန်ထည့်သုံးပေးရမယ်ပေါ့နော်အဲ့တော့ beta 2 agonist 39 ICS သုံးပေးမှာမယ်အကယ်၍အဲ့ဒါထက်ပို့ပြီးတော့ prefer ဖြစ်တဲ့ option ကတော့ICS နဲ့ formodrol နဲ့ပေါ့အဲ့ဒါက as needed အနေနဲ့လည်းသုံးလို့ရတယ် regular အနေနဲ့လည်းသုံးလို့ရတယ်အဲ့တော့ regular သုံးခိုင်းတယ်လိုရင်လည်းထပ်သုံးခိုင်းတယ်ပေါ့အဲ့တော့ဆိုလိုတာကတော့server အလုံးမဟုတ်ဘဲနဲ့ ICS ပါကိုပါရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ server အလုံးသုံးခြင်းအပြင်သူကဒီ exacerbation က unexpectedly exacerbation ဖြစ်မယ် hospitalization rate ကများမယ်ဒါကြောင့်မလို့ဒီလိုပေးခြင်းအဖြစ်ပေါ့ဒါတော့မှပဲserver ICS နဲ့ခုနပြောတဲ့ ICS formodrol နဲ့မတူသေးဘူးပေါ့နော် ICS formodrol ကဘာကြောင့်သူက prefer ဖြစ်လဲဆိုတော့သူက greater reduction in severe exacerbation compared to the server plus ICS လို့သူကပြောထားပါတယ်ဒါကြောင့်မလို့နောက်ပိုင်းမှာ ICS formodrol ဆိုတာကြီးကိုပဲဒီ2022နောက်ပိုင်းဒါကြီးကိုပဲစပြောင်းလဲပြီးတော့သုံးစွဲကြတယ်ပေါ့လေ Okay ပါ thank you ပါ ကျွန်တော်တခုနည်းနည်းထပ် Okay great please အဲ့ဒါတော့ဒေါ်ညာရတော့ one perspective ကနေပြောတာပေါ့နောက် perspective တစ်ခုကကြတော့ဗာလဲဆိုရှင်ကျွန်တော်တို့ဒီ step 1ဝင်းကျင်လောက်ပေါ့2မြောက်1မြောက်တွေမှာတခါကြလို့ရှိရင် asthma ရင်ကျက်ရှိနေတဲ့ဥစ္စာတွေကပေါ်လိုက်ပြောက်လိုက်လဲရှိကောင်းရှိနိုင်တယ်အဲ့ချိန်ကြလို့ရှိရင်ပြဿနာက inhale corticosteroid တွေကိုကျွန်တော်တို့အများအားသုံးပါဆိုလို့ရှိရင်ခက်တယ်ဆိုတာ regular မသုံးဥပမာပြတပတ်ကိုဥပမာပြတစ်ခေါက်လောက်မှရတာတစ်လောက်တစ်ခေါက်လောက်မှရတာဆိုရင်ခက်တယ်အဲ့ကမျိုးကြလို့ရှိရင်သူဒီ inhale corticosteroid ကိုမသုံးဖြစ်ပဲနဲ့ salbutamol ပဲသုံးသွားမှာဆိုရတယ်ဆိုတဲ့ reason လည်းရှိပါတယ်ဒါလည်းကျွန်တော်တို့ guideline မှာဆရာကြီးဦးတင်မောင်ချိုလည်း mention လုပ်ထားတယ်မကြာခင်ထွက်တော့မှ guideline မှာအဲ့တော့ဘာဖြစ်တယ်လဲဆိုရင် inhale corticosteroid 3တိုင်းsalbutamol လေးကိုထည့်သုံးsalbutamol ကို3တိုင်းinhale corticosteroid လေးကိုထည့်သုံးအောင်ဆိုပြီးတော့သူတို့ဒီဟိုနည်းပေါ့ step 1မှာသူတို့ mention လုပ်ထားတာပါ thank you ပါ Thank you ပါ So let's continue ပေါ့နော်ဒီခုလေးပါပဲ Please remind the patient to wash or rinse their mouth after using steroid include inhaler ပေါ့ဒါလေးတော့လေကြာလာရင်တိတ်ခဏခဏသုံးလဲ oral thrush တွေဝင်တာတော့ဒါလေးကိုလူနာ remind လုပ်ပေးဖို့အမမေတ္တာရပ်ခံချင်ပါတယ် And then question number 6 we have asthma with two patient ICS formodrol combination is not available in every area so should we use two inhalation devices separate devices ကိုပြောရလို့အမနားလဲပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကတော့တို့ပါပဲဖြေနှစ်ခုတွဲပြီးသားမရှိရင်တစ်ခုစီသုံးလို့ရပါတယ်နေရာတိုင်းလည်း available ဖြစ်တာမဟုတ်ပါဘူးခုတည်းဒီလိုအချိန်မျိုးဆိုဆေးပြန်ဝင်လိုက်ထွက်လာအားလုံးသိပြီးသားပဲမရှိရင်ရှိတာကိုပဲသုံးလို့ရပါတယ်အဲ့တော့ adherence မြန်မာနိုင်ငံအခြေအနေနဲ့ကလာပါတို့တခုတည်းတော့မရှိပါဘူးအမတို့မှာလာပါတတ်တော့မရှိပါဘူးเนาะဟိုအရင်တော့ရှိပေမဲ့ semitrol လာဘူးတယ်အခုချိန်မှာမလာပါဘူးအကုန်လုံး combine အဲ့တော့ဒါမဲ့ what I mean what you can get isolated တခုတည်း single ဆို steroid အလုံးနဲ့စာပါပဲရှိမှာเนาะလာပါနဲ့အတွဲကတော့မရှိဘူးအဲ့တော့အဲ့ဒါကိုပဲသုံးဖို့ပါเนาะနောက်တစ်ခု adherence ကတော့ educator ဘက်ကလည်းပြောပြဖို့လိုတယ်လူနာကိုဒါပဲသုံးလို့ပြောပြီးပြန်နှုတ်လိုက်တော့ဘယ်လူနာမှမသုံးအဲ့တော့နာတာရှိဖြစ်တတ်တယ်ဆိုတာလေးတစ်ကြောင်းရယ်မသုံးရင်ပြန်ဖြစ်တတ်တယ်ဆိုတာလေးတစ်ကြောင်းရယ်နောက်တစ်ခုကမတူတဲ့ use ပေါ့နော် reliever နဲ့ controller ဆိုတဲ့သဘောလေးပေါ့တက်တာအောင်လုပ်တာတခုဒီယောဂကိုပြန်မထအောင်ထိန်းတာတခုဆိုတဲ့သဘောလေးလောက်ကိုတော့အနည်းငယ်လူနာကိုပြောပြလိုက်မှလဲလူနာလိုက်နာမယ်လို့မှထင်ပါတယ်ဒါပဲသုံးဆိုပြီးပြန်လှုပ်လိုက်တော့အိမ်ရောက်တိုင်းသူလှုပ်ချင်တာလှုပ်တာပဲလူနာတွေကအင်မတန်ကို compliance မှာ weak ဖြစ်ပါတယ်ဒါအကုန်လုံး clinician တွေရော GP လုပ်နေတဲ့ဆရာတွေရောအကုန်သိမှာပါအဲ့တော့
how can we know the patient has type 2 asthma, whether neutrophil dominant or eosinophil? Doing please. type 2 asthma တွေကများသောအားဖြင့်တော့သူက neutrophil ဖြစ်လိမ့်မရှိပါဘူးသူတို့ကများသောအားဖြင့်တော့ eosinophil ဖြစ်တာများပါတယ် blood eosinophil or sputum eosinophil ပေါ့ဒါမှမဟုတ်လို့ရှိရင်လည်း IgE level တိုင်းနိုင် IgE level ပေါ့ဒါမှမဟုတ်လို့ရှိရင်လည်း specific skin test ပေါ့နော် positive ဖြစ်ရင်တော့ဖြစ်လိမ့်ရှိပါတယ် neutrophil ကတော့များသောအားဖြင့်တော့ severe asthma တော့ပါတယ်တိုးတော်လည်းပဲ type 2 မဟုတ်ပါဘူးအဲ့တော့ severe asthma ဒီ type 2လို့ခေါ်ပေမဲ့လည်း type 2မဟုတ်တဲ့ severe asthma တွေလည်းရှိပါသေးတယ်များသောအားဖြင့် neutrophilic asthma တွေကတော့ steroid ကို respond လုပ်တာနည်းပါတယ်ဒါကြောင့်မလို့သူ့ကိုလည်း severe လို့ပြောလို့ရပါတယ်စင်ပြေရပါတယ်နော် No? Or sputum count long nine, no, you can more differentiate more. Okay. Number 8, an old age over 80 who is not asthma, not having heart failure, COPD fibrosis, or darilem asthma lem hobu, heart failure lem ho, COPD fibrosis lem hobu, complaint of dyspnea and wheezing, should be diagnosed as asthma. How to proceed? Okay. At old age over 80 who is not asthma, not having heart failure, COPD, fibrosis. So Daribamam she when a complaint of dyspnea and wheezing should be diagnosed as asthma. How to proceed? COPD လို့ပြောတာနော် Well, COPD fibrosis ka ma hobu pyara la hobu la mam de. not having COPD Not having heart failure, COPD, fibrosis. Okay. I don't understand well. clinical ရဲ့ scenario ပေါ့နော် case by case စဉ်းစားမယ် scenario ဒါပေမဲ့ကျွန်တော်တို့စီမှာလည်းအများနဲ့တွေ့ပါတယ်အဲ့တော့တခုပဲကြည့်ရမှာကဟိုနေစောစောပြောတဲ့ဥစ္စာကို asthma ကနည်းနည်းလေး underdiagnosed ဖြစ်တဲ့အချိန်ကဘယ်အချိန်မှာလဲဆိုအခုပြောနေတဲ့ condition တွေလည်း underdiagnosed ဘာဖြစ်လို့ဆိုအသက်ကြီးတာနောက်တစ်ခါကျတော့ဘာလဲဆိုရင်တေချာ objective finding တွေကိုမှုတ်နိုင်တာမဟုတ်နိုင်တာပြဿနာ P flow လည်းမှုတ်နိုင်မှာမဟုတ် spirometry လည်းမှုတ်နိုင်မှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်အနေနဲ့တော့ personally ပေါ့เนาะကျန်တဲ့ဒီ professor ကြီးနှစ်ယောက်လည်းသူ့ရဲ့ personal တော့ပြောမှာပေါ့အဲ့ဒါမျိုးကြောက်လို့ရှိရင်ကျွန်တော်တို့ကဘာအားကိုးရလဲဆိုရင် harmful မဖြစ်တော့ asthma medication လေးတွေကိုဆရာတို့ပေးကြည့်ပါ harmful မဖြစ်တဲ့ asthma medication especially inhaled corticosteroid ပေါ့ဒါသူလည်းတုံးတာဘာဖြစ်လို့ဆိုရင်ကျွန်တော်တို့ကသွားပြီးတော့ဟို salbutamol လို့ဥစ္စာမျိုးလုပ်မယ် heart rate တွေမြန်စေမလားဘာလားကျွန်တော်လည်းမသိဘူးအဲ့ဒါမှမဟုတ်လို့ရှိရင် short term bronchodilator လေးသုံးမလား short term bronchodilator လေးကို just limited use နဲ့သုံးလို့ responsive ပေါ့အနည်းချုပ်ပြောလို့ရှိရင်တော့ treatment response မှာမူတည်ပြီးတော့ကျွန်တော်တို့က asthma ဟုတ်မဟုတ်ကိုသွားမယ် treatment response ရရင်ဆက်တော့မှာပေါ့နော်အမတို့နှစ်ယောက်ရဲ့ idea လေးလည်းပြောပါဦးအမတို့တူပါတယ်ခါလီကြတော့လေ asthma လည်းမဟုတ်ဟိုလည်းမဟုတ်တရားမဟုတ်နောက်ဆုံးကြတော့ investigate လုပ်တဲ့အခါ you might even need to go to the city chest အထိသွားရတဲ့ case မျိုးလည်းရှိနိုင်ပါတယ်ဒါပေမဲ့ကိုယ်ပြောခဲ့တယ်လို့ပဲless harmful treatment တွေအရင်ပေးကြည့်ပြီး treatment response အဲဆိုအမခုတလောဒီ2လလောက်အတွင်းမှာအမကြုံပါတယ် case တွေကအလောက်အသက်မကြီးတော့ညာလေ noisy breathing နဲ့ wheezing နဲ့ဘာပေးမသက်တာဘူးနောက်တေးချာနားထောင်တဲ့အခါမှာ patient ကnot only wheezing and dyspnea, he has the inspiratory wheezing. Low light on my stride and a trick catch you more pit or now. So, Dilomio, unusual presentation la later or Shinhai that we need to do the easy thing, common first, no? Asthma common pit, COPD common pit is Kunaber spirometry, peak floor, along Mount Nainama, Dalido, Exulo, Mekuchi, Miasumi. You need to do the further necessary investigations and management, ma. This is the exceptional ones for no. I look clinical practice man. Damio unusually la nai mare. Ero katoto le to ba me. How do you monitor long-term use of ICS or oral ICS for osteoporosis, cardiovascular system, and other? How, when, by what? Anyone? Oh, voilà. Osteoporosis. Long-term use of ICS or ICS for osteoporosis. Okay. Oral corticosteroid ကတော့ long-term use မှာ osteoporosis risk တော့ရှိပါတယ်။သို့တော်ပဲလေ inhaled corticosteroid ကတော့သူကတော့ဘောနော် very high dose နဲ့very long standing သုံးတဲ့အခါကျမှပဲသူက osteoporosis risk ကိုရှိရလို့ပြောပါတယ်။တော်ရုံပေါ့နော် low dose medium dose လောက်နဲ့ကတော့ဟိုသူရဲ့ side effect ကတော့သူကတော့ negligible လို့ပြောပါတယ်အဲ့တော့ osteoporosis monitoring ကတော့ကျမတို့ general medicine မှာ monitoring လုပ်တဲ့အတိုင်းပါပဲဒီတိုင်းပဲသွားမှာဖြစ်ပါတယ် Okay thank you ပါ long term oral ICS ဆိုလဲ step 5လောက်ကျမှသုံးရမှာပေါ့နော်ပုံမှန် step 1 to 4လောက်ကတော့မတို့သုံးမှာမဟုတ်အဲ့တော့ another question is ကိုရဲပါ
when you would like to suggest azithromycin. Azithromycin တော့ဒေါ်ကြီးနိုင်လဲဆိုတော့ပြောသွားပြီအမှန်တမ်းပြောလို့ရှိရင် azithromycin ဒီများသောအားဖြင့်ကျွန်တော်တို့ chronic respiratory မှာ potential ကနှစ်ခုရှိတယ်တစ်က bronchiectasis မှာ exacerbation မရအောင်ပေးတာနံပါတ်1နံပါတ်2 COPD မှာလည်းသူကလည်း exacerbation မရအောင်ပေးတာပဲ it means that သူကဘာလဲဆိုရင် azithromycin ကိုတုံးရတဲ့အကြောင်းရင်းဒီ anti-bacterial effect ကနည်းနည်းများသောအားဖြင့် immunomodulating effect ကပိုလိုချင်လို့ပေးတာဒါကြောင့်များသောအားဖြင့်အခုလုပ်တဲ့ဒီ exacerbation ကို prevent လုပ်တဲ့ trial တွေအားလုံးမှာ 3 times per week နဲ့နော် at least 6လတော့ပေးကြတာရှိအဲ့တော့ asthma မှာဘာလို့ပေးရတာလဲဆိုတဲ့ reason ဒီစောစောပြောလို့ဒေါ်ကြီးနိုင်လဲရှင်းပြသွားပြီ type 2 allergic disorder ကြောင့်ဖြစ်နိုင်တဲ့ severe asthma တွေမဟုတ်တဲ့ group တွေပါဆိုရင်သူဒီ long term ကျွန်တော်တို့ဒီဘာပဲဖြစ်ဖြစ် respiratory tract မှာ infection တွေပါပြီးတော့ရနိုင်တယ်ဆိုတဲ့ idea လေးနဲ့တွားကြတာပါအဲ့လိုတွားတဲ့အခါမှာထုံးစံတိုင်း 3 times per week နဲ့ပေးတယ်ဥတီတာတော့ severe asthma အုပ်စုကိုပို့ပြီးတော့ပေးတယ်အဲ့လိုပို့ပြီးတော့ပေးတဲ့အတွက်ကြောင့်ဒါတွေကတော့ကျွန်တော်တို့ဒီဟန်တားနိုင်တယ် exacerbation ကိုဟန်တားနိုင်တယ်လို့ပြောပါတယ်ဒါကတော့ကျွန်တော်တို့ severe asthma ကို exacerbation ဟန်တားနိုင်တာကလေးအုပ်စုเนาะကျွန်တော်ဖတ်ဖူးတာတော့ Lancet မှာသူကဘာလဲဆိုရင်ဒီကလေးတွေကို respiratory tract infection ပေါ့အထူးဖြင့် asthma နဲ့ respiratory tract infection ပေးသူကတော့ short term ပေးတာအဲ့လို short term လေးသူပေးလိုက်ပြီဆိုလို့ရှိရင် asthma exacerbation ထတဲ့ rate တွေနည်းတယ်ဆိုတော့လည်းပြောပါတယ် childhood infection မှာလည်းသူဒီ sun row ရှိတယ်ပြောပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ case ကအပေါ်ဟိုတင်းပေါ့အသက်ငယ်တဲ့အုပ်စုတွေကလေးတွေရဲ့နောက်တော့ severe ဖြစ်နေတဲ့အုပ်စုတွေမှာသုံးတာပါပုံမှန်အားဖြင့်တော့ကျွန်တော်တို့ရိုးရိုး asthma တွေမှာဆိုတော့ azithromycin ရဲ့ဥစ္စာတော့ anti-NLS ပေါ့နော်ကျွန်တော်တို့ respiratory tract infection ရှိပြီးတော့သူ့ကို sensitive ဖြစ်တယ်လို့ယူဆတဲ့ case ကလွှဲရင်တော့သူ့ရဲ့ role ကတော့တိတ်မတွေ့ရဘူးပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ပါပြီ bronchiectasis မှာလည်း rule of actually azithromycin ကို immunomodulating agent အနေနဲ့သုံးတဲ့ရွေးချက်လည်းပါပါတယ် okay thank you ပါ question number 11 in all patient frailty and multiple comorbid make asthma to treat rather than itself but because of other comorbid condition limit the use of ICS and LABA as heart failure and TM what is your opinion if you think you are sure of the bronchial asthma please treat as the asthma until and unless it is contraindicated အဲ့လိုပဲပြောရမယ်တင်တယ်ဘာလို့ဆိုတော့ heart failure လဲ asthma နဲ့တွဲပြီးတော့လဲလာတတ်တယ်due to the heart failure itself ka wheezing nene la de diabetes mellitus usually they have accompanied with the bronchial asthma quite common ma in my experience ma diabetic asthma rather than giving the systemic corticosteroid you better try give in the inhalation form not as optimally ba ro so already pay le sugar it le lungs item ma go ne nit le ba be I always try to avoid the oral corticosteroid or IV corticosteroid in the diabetes with asthma but you have to give it in the optimal management of asthma care thank you now to request the load pulmonary hypertension TB fibrosis dyspnea and wheezing approach the yes we will try to continue in the upcoming webinar now okay လာမယ်ကြာမယ်ပေါ့နော်အမတို့လည်းပြင်ရပါသေးတယ်နောက်ပြီးတော့ COVID case တွေကလည်းတက်နေတာ we are trying our best to educate our audience if LABA is not available can we use SABA for step 2 and above there how to use it အဲ့ဒါLABA က available မဖြစ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒုတိယဖြစ်တဲ့ alternative option တွေတွားမှာပေါ့နော်အဲ့မှာကလည်းကျွန်တော်တို့ဂျီနာပေါ့နော်ဒါတော့ဟိုစာအုပ်ကြော်ညာပြောထွက်တော့မထွက်သေးဘူးရှေ့လားလောက်တော့ထွက်မလားမသိဘူးကျွန်တော်တို့ရဲ့ asthma guideline ထဲမှာလည်း alternative option တွေရှိပါတယ်ဒီ ICS နဲ့ LABA ပေါင်းတာမဟုတ်ရင် ICS ဆိုကျွန်တော်တို့ medium dose high dose ပေးမလားနောက်ပြီးလို့ရှိရင် ADRI ဖြစ်တဲ့ long term sorry ဟိုဒီပေါ့ multi lucas လို့အုပ်စုမျိုးပေးမလားပေါ့နော်နောက်တစ်ခါပါဆိုရှင်ကျွန်တော်တို့ဒီ slow release terrifying လေးတွေပေးမလားအဲ့လိုသွားတာပါဆိုတော့ပြောတဲ့ LABA နေရာမှာတော့ကျွန်တော်တို့က server တော့စားထုတ်လို့မရဘူးပေါ့နော် server ကတော့အများဆုံးပြ reliever အနေနဲ့ပဲသွားတာပေါ့နော်တချို့ pharmacologically ပြောတဲ့အထက်မှာတော့ LABA မှာ some is a ဟိုပေါ့ anti inflammatory effect လေးတွေနည်းနည်းရတယ်လို့တော့ပြောပါတယ်ဒါမဲ့လည်းဟိုသူ့တော့ reliever အနေနဲ့ sorry bronchodilator အနေနဲ့ပဲသတ်မှတ်ထားတာပေါ့နော်
Should inhaler be taken in active COVID? အဲ့ဒါမှဖြေပေးလိုက်ပါပြီ The current ဟုတ်ကဲ့ဖြေပေးလိုက်ပြီးပါပြီ online က nebulizer တခုပဲသတိထားပါ The current treatment ကိုဆက်ပြီး maintain လုပ်ထားဖို့ပါ COVID cases မှာ online ဖြေပေးပြီးပါပြီနောက်တစ်ခုတော့ Professor Dr. Kyaw တန်းစီရပါ Thank you ပါတကယ်ချင်း Do we need to exclude TB if we have to use biological agent? Although we can use here just for the interested. ကိုရဘလို့တော့ရတော့နော် ဟုတ်ပြောကျွန်မဖြေလိုက်ပါမယ်ဟုတ်စိတ်ထားတာမသိဟုတ်မဒီပါပေါ့နော်ဒီ biologic treatment တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျမတို့ဒီ immunosuppression တွေလို့ယူဆကြရရှိရပေါ့နော်ဒါပေမဲ့ they does not appear to compromise immune system as other immunosuppressant လို့သူကပြောထားပါတယ်။ဘာလို့ဆိုတော့သူက eosinophil ကို block လုပ်ထားတယ်ဆိုတော့ eosinophil ကနေပြီးတော့ mediator စီမထွက်အောင် block လုပ်တယ်ဆိုတော့အဲ့တော့သူကဒီ biologic agent မပေးခြင်းမှာ TB ကို exclude လုပ်ပါလို့ပြောထားတာမရှိပါဘူး။ omalizumab လည်းဒီလိုပဲနောက်ပြီးတော့ interleukin 5 လည်းဒီလိုပါပဲသူတို့တစ်ခုကတော့ဒီဟိုပါပေါ့နော် helminth infection ကိုပဲ exclude လုပ်ပါလို့ပြောထားတာရှိပါတယ်နောက်တစ်ခုကကြတော့ allergic rhinorrhea နဲ့covid rhinorrhea နဲ့ difference ပေါ့နော်အဲ့ဒီလာမှာတော့ကျမတို့ဒီကာလမှာတော့နည်းနည်းလေးတော့ခွဲရခက်ပါတယ်ဒါပေမဲ့ allergic rhinitis ကသူကဖြစ်နေကြဆိုတော့သူ့မှာ triggers လေးတွေတော့တည်တည်ချာချာတော့ရှိမှာပေါ့နော်တခါခါကြလို့ရှိရင်လည်းသူ triggers တွေရတယ်ရှားတော့ဟိုလေအဲ့လိုလေဟိုဗာလဲpollen တို့ animal ဟိုဟာတို့အငွေ့တို့အမုံတို့နောက်aircon တို့ဗာတို့ဒါမျိုးတွေရှိမှာပေါ့နော်နောက်တော့ covid rhinorrhea ကြတော့အရှိမသူက prodromal symptoms ဆိုတဲ့ကြောင့်မလို့နည်းကြိုက်တာခဲတာလေးအခုလူတွေပေါ့နော်ဖျားတာချမ်းတာလေးဒါလေးတွေများလာမလားလို့လေနောက်တစ်ခုကတော့ allergic rhinitis ဆိုတော့ sudden onset နဲ့လာတတ်တယ်ပေါ့နော်အဲ့တော့ steroid အမမိထားတာ steroid အဲ့ဒီမှာ steroid သုံးမယ်ဆိုရင်ပြောတာလားမသိဘူးမဟုတ် can we still use inhaled corticosteroid during avian infection period asthma flare ဆိုရင်သုံးလို့ရပါတယ်သူတို့ကဒီ during covid infection မှာ asthma တွေကို steroid inhaler ကိုမဖြတ်ဖို့တော့မှပဲပြောထားကြပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ covid infection ဒီ asthma မှာ covid infection နောက်ဒီ covid related death ဒီ asthma မှာဘယ်လိုလူမျိုးမှာပိုဆိုးလဲဆိုတော့ control မရတဲ့လူမျိုးမှာပိုဆိုးတယ်ပေါ့နော်နောက် exacerbation period မှာပိုဆိုးတယ်နောက် OCS oral steroid တောက်နေတဲ့လူတွေမှာဆိုလို့ရှိရင် covid infection ကပိုပြီးတော့ဆိုးတတ်ပါတယ်ပေါ့အဲဒါကြောင့်မလို့ inhaler ကိုမဖြတ်ရပါဘူးလို့thank you ပါဒေါ်ရင်နိုင်ပြောတဲ့အတိုင်းတိကျပါပဲ data တွေလည်းထွက်ထားပါတယ် paper တွေ articles တွေလည်းထွက်ထားပါတယ်အဲ့တော့ you have to continue your current use ပေါ့နော် to prevent from flaring up or exacerbation of asthma even in the active covid period ပါ but even the steroid တွေပါ use လုပ်တဲ့အခါမှာခုနangiotensin 2 receptor တွေအောင်မှဒီ threshold ကိုကျစေတဲ့အတွက် even protective လို့မှအရှိပိုင်းက series တွေမှာထွက်ထားတာပါအဲ့တော့ morbidity များတာ only those with the uncontrolled severe asthma or those who are on oral corticosteroid ကပဲ mortality ပိုများတယ်ဆိုတဲ့ data တွေထွက်ပြီးပါပြီ but we are still learning ပေါ့နော် covid ကwe need to still learn a lot ပါquestion number 16 the patient is taking serotype 125 inhaler 1 puff PD for 2 years withdrawal can't do because minor symptoms appear if inhaler was stopped and she is stable on that dose. Can I continue inhaler with this dose for another year? May I know the patient can take inhaler for lifelong? Dharma online baby. You can continue use the inhaler as the minimum lowest possible dose. You have to maintain it. No, the devil and the deep babe. Yoga chilo inhaler sure. Inhaler pure yoga pola mabe. But according to the guidelines, you can maintain at the possible lowest minimal dose. Continue logo yabare. And number 17, like nearly every DM patient has glucometer, every asthma should have peak flow meter. So we are talking. Peak flow she will count the la. See, I didn't era where to advocate look down. သူကတော့ကျွန်တော်နားလည်လိုက်တာတော့အပိတဲ့လို့ထင်ပါတယ် shoot ဆိုတော့ဟုတ်ပါတယ်မှန်တယ် very right လို့ကျွန်တော်ဖြေလို့ကျွန်တော်ကွန်ပျူတာဘယ်လိုပြန်ဖြစ်လဲမသိ light answer လုပ်ပေးမလို့လေဒါကိုကြိုးပမ်းနေတာပါဒါပေမဲ့လည်းများတော့ပြဒီ affordable price နဲ့လေ quality ပေါ့ acceptable quality လေးရှိဖို့တော့ကြိုးစားတယ်အဲ့နောက်တစ်ဆင့်ကတော့ကျွန်တော်တို့အခုသွားနေတဲ့ဒီ supported sub management မှာဒီ written asthma plan ဆိုတာလေးကိုသွားဖို့စိတ်ကူးရှိတာပါ very right ပါရှိဖို့လိုပါတယ်long term supportive care မှာဒါရရှိဖို့လိုပါတယ်အမတို့ကမလုံနိုင်သေးတာပေါ့နော်လုံနိုင်တော့ will be in better position ပေါ့ဒါရလုံးတင်လုံးထိုက်တဲ့ guideline မှာလည်းပါတဲ့ we have to try to fulfill that gap thank you ပါ
Number 18, Deriphylline and other use in current. How to use in your practice if they are combined with inhaler. အဲ့တော့နှစ်ယောက်စလုံး opinion လေးပြောပြပါ။တွင်နိုင်ပြောပြပါအရင် ကျမတို့ inhaler နဲ့စပြီးတော့ symptom control လုပ်အောင် control ရအောင်လုပ်ပါတယ်inhaler ကို step up လုပ်တယ်ဒါပေမဲ့ချို့လူတွေမှာ inhaler ကို high dose ရအောင်မပေးနိုင်တဲ့လူတွေလည်းအများကြီးရှိပါတယ်အဲ့ခါကျတော့ကျမတို့ဒီ guideline တိုင်းပဲပေါ့နော် add-on treatment လေးတွေပေးရပါတယ် montelukast ပဲပေးအဲ့မှာတော့သူကမပါပေမဲ့ကျမတို့ low dose theophylline လေးရလဲ asthma မှာတော့ still effective လို့ပြောပါတယ်နောက်တစ်ခုကကျတော့ဝယ်ရလွယ်တယ်ပေါ့နော်နောက်ပြီးရဲ့အခါကျတော့ patient ရဲ့ tolerability လည်းကောင်းတယ်ပေါ့ဒါကြောင့်မလို့ Deriphylline ကိုသုံးပါတယ်Okay. ဒေါ်နိုင်ပြောတော့ agree ပါတခုလေးပဲထပ်ဖြည့်ပြီးပြောချင်ပါတယ်ကျွန်တော်တို့က proven value တော့ proven data တော့မရှိဘူးဒါပေမဲ့ကျွန်တော်တို့အုပ်စုရဲ့ယုံကြည်ချက်ကတော့ဒီ aminophylline တွေဒီမြန်မာလူမျိုးပေါ့မြန်မာဒီဥစ္စာတွေမှာဆိုလို့ရှိရင်တော်တော်လေး potency ကောင်းတယ်လို့ထင်ပါတယ်ဒါလေးထည့်လိုက်တော့မှတင် control နည်းနည်းလေးပိုကောင်းသွားတဲ့လူနာမျိုးတွေလည်းတွေ့ပါတယ်ဟိုးရင်ဆက်ဆက်ကကျွန်တော်တို့ဒါတော့ကျွန်တော်တို့ဒီတော့ကြောင့်ကျွန်တော်ကတော့ဟောက်ဆက်ခြင်းဘွား IV aminophylline တွဲအဝါလေးထိုးခဲ့တဲ့အုပ်စုတွေထဲမှာပါတာပေါ့နော်။အဲဒီပါဆိုလို့ရှိရင်ကျွန်တော်တို့ emergency မှာဆိုလို့ရှိရင်လာပြီးတော့ထိုးနေတဲ့လူတွေလည်းရှိတယ်။အခုနောက်ပိုင်းတော့ဒါအသိကိုနည်းမဖြစ်ဘူး။ဒါပေမဲ့အခုပြောတဲ့ low dose slow release ဒီ theophylline group ကတော့ကျွန်တော်တို့ asthma သမားတွေအတွက်တော့ဟိုနင်းပေါ့အကျိုးကျေးဇူးရှိတယ်လို့ထင်ပါတယ်။အဆင်ပြေပါတယ်။အဲ့တော့ဗမာတွေရဲ့ genetic နဲ့ ethnical အရာတော့ဒီ theophylline အုပ်စု response ကမဆိုးပါဘူး။မတို့လည်းလိုအပ်ရင်ထည့်ရတာပါပဲ။ And then smooth ဖြစ်ပါတယ် Deriphylline ကmild to moderate asthma မှာအလုပ်ဖြစ်ပါတယ်ဒါပေမဲ့ very severe asthma ကျတော့ you need to step up the dose ပေါ့နော်အဲ့တော့ another question can FENO be done in Myanmar မရပါဘူးရှိလားအမှန်တော့ကျွန်တော်စူးစမ်းပါတယ်တော့ပြီးခဲ့တဲ့3နှစ်တည်းကလေစပေါ်လေးကစူးစမ်းတယ်ဒါအမှန်တမ်းကျွန်တော်ပွင့်လေးပြောလို့ရှိရင် US တငယ်ချင်းတယောက်လှမ်းမိတယ် US တငယ်ချင်းကမင်းဘရိုသိတာလဲကွာဆိုတာတော့ပြောတယ်နောက်ကကျတော့ကျွန်တော်လုပ်ရင် consume ပဲမလုပ်နိုင်မရဘူးနော်မရတဲ့ခါကျတော့ခက်ပါတယ်အမှန်တော့သူလည်းရှိရင်ကောင်းတယ်ဒါပေမဲ့ခက်ခဲတယ်မရှိပါဘူးလောလောဆယ်တော့မရှိဘူးလောလောဆယ်ကတော့ available မဖြစ်သေးပါဘူးเนาะအဲ့တော့ available ဖြစ်လာရင်လည်းဟိုတွင်းလာတဲ့ company တွေကမနေပါဘူးအလုံးသိအောင်ပြောမှာပါပဲဘာလို့ဒါတွေက asthma ရဲ့ care မှာပါနေတာပဲမရှိသေးလို့အမတို့မသိသေးတာပေါ့เนาะနောက်တစ်ခုက ICS formoterol မရှိရင် ICS daily plus ICS with salbutamol salbutamol တနေ့ဘယ်နှချိန်ရှုခဲ့ရမလဲ for maintenance တဲ့အဲ့ဒါလေကျွန်တော်စောစောပြောပြီးပြီအဓိကကလေ ICS နဲ့ salbutamol ကိုလုပ်တဲ့ခါကြလို့ရှိရင် maintenance ကို long term လုပ်ဖို့ဆိုရင်နည်းနည်းခက်သွားပြီများတော့ပြည့် ICS နဲ့ဒီ server ပေါ့အတွဲတွေဒီခုနောက်ပိုင်းက guideline အသစ်ပြန်ထွက်လာတော့နည်းနည်းလေး role ရှိတယ်လို့တချို့နေရာလေးတွေမှာကြီးအဲ့ဒါကလည်းဘာကြောင့်လဲဆိုရှင်ကျွန်တော်စောစောပြောခဲ့လို့ပဲဒီ salbutamol တွေကို S နဲ့ရှူတဲ့ခါကြရင် salbutamol တစ်ခုတည်းကိုမရှူဘဲနဲ့ inhale corticosteroid လေးပါထည့်ပြီးတော့အုပ်မိသွားအောင်ဆိုရှူတဲ့သဘောနေတဲ့ role ကတက်လာတယ်လို့ထင်ပါတယ်ဒါပေမဲ့စောစောပြောလို့လာပါမရှိလို့အစားထိုးသုံးဆွဲမယ်ဆိုတဲ့ဥစ္စာတော့ကျွန်တော်လည်းသိတော့ idea မရှိဘူးပေါ့နော်အမတို့မတော့ဟိုအခုနောက်ပိုင်း CI နဲ့တွဲတဲ့ short acting server လေးတွေရှိတော့ if the formoterol is not available we let ပေါ့ဒီနေ့ဘယ်နှချိန်ရှူရမလဲဆိုတော့ it depends ပေါ့လူနာရဲ့ severity ပေါ်မှာလည်းမူတည်တာပေါ့ခါလီ 2 puff PRN ဒီလောက်နဲ့ပဲရမယ်ဘာလို့ဆိုတော့ steroid ကို step 1နဲ့ထည့်ခြင်းနဲ့ trend ဖြစ်နေအောင်ဒါပေမဲ့ maintenance ဆိုတာ it depends on the severity of the patient ပေါ့နော်ဒါပေမဲ့ဒါ only ပဲသုံးပြီးတော့ severe asthma control လုပ်တော့မရပါဘူးyou need to step up the other necessary things ပေါ့နော်ဒါတော့ဆရာတို့ရဲ့ clinical assessment နဲ့ patient ရဲ့ symptom control ပေါ်မှာမူတည်ပါတယ်နောက်တစ်ခုကတော့ဒေါ်ရီနိုင်အတွက် normal reference range ရဲ့ eosinophil count က400 by microliter တဲ့ so the eosinophil count in classification less than that range ဟုတ်တယ်မပြောတာကျမလည်းအခုပြန်ကြည့်နေတာအဲ့ဒါပဲဒါပေမဲ့ तू ကဆိုလိုထားတာကတော့ blood eosinophilia တခုတည်းမဟုတ်ပဲနဲ့ sputum eosinophilia ပါနေတဲ့အခါကျတော့ဒါကြောင့်မလို့ယူဆတယ်သူကလေးခု blood sputum ကို FENO ဟုတ်ပါတယ်အဓိကသူကဟုတ်ပါတယ်ဟုတ်ပါတယ်မခင်စောတန်းပြောလို့ကျမလည်းပြန်ရှာလိုက်ဟုတ်ကဲ့ sputum မှာဟိုသူကအဓိကဆိုလိုတာမရခက်တာခုချိန်ကစပြီးကြိုးသားမယ်ဆိုရင် pathologist ကများပေါ့နော်ဟိုရှော့ရှူနေ sputum count တွက်ပေးမလဲဆိုတာစပြီးစဉ်းစားမှာမဟုတ်လေကျွန်တော် nearly 1 decade ရှိသွားပြီဘာလဲဆိုရှင်ကျွန်တော်တို့မဟုတ်ပါဘူးအဲ့ PG တွေပေါ့နော် PG တွေလာတိုင်းကျွန်တော်ထင်တယ် Manly ကိုမပြောင်းခင်တည်းဆို2008တည်းက
အဲ့ဒါကိုလုပ်ဖို့အတွက်အဲ့ဒါကို topic ပေးတယ်ပြီးရင်ဟို pathology ဌာနကိုသွားမိတယ်တော်တော်လုံးရတာဘာကြောင့်လဲမသိဘူးလုံးမဖြစ်ဘူးခုချိန်ကြီးလုံးဖြစ်ပေါ့နော်ဒါပေမဲ့လည်းတကယ်တမ်းပြောလို့ရှိရင်ကျွန်တော်ဂျပန်မှာနေတော့ကအဲ့ဒီရဲ့ဥစ္စာကိုလုပ်ပါတယ်early morning sputum ကိုလုပ်တယ်ဟိုကျွန်တော်ကိုယ်တိုင်ကိုယ်နေပြောလို့ရှိရင်လေဒီဂျပန်တွေကိုယ်တိုင်လည်းလာတယ်ချိန်တာပဲချိန်လဲဆိုရှင်မနေ့9နိုင်ချိန်ကျွန်တော်မှာဒီအဆောင်ကနေပြီးတော့သွားတာကားမရှိဘူးဆောင်းတွေမနေ့မှာစပိန်နဲ့သွားတယ်အဲ့တော့လက်အိတ်ထက်တက်ဝေးမျက်ထက်တက်ဝေးတော့သွားတယ်တကယ်တမ်းသူတို့လုပ်တယ် early morning sputum လည်းယူတယ် spirometry လည်းယူတယ်ဒါမှခက်တာဒီမှာ available မဖြစ်သေးပါဘူး induce လုပ်ရသေးတယ် sputum မှာ thesis အနေနဲ့ပေါ့နော် co-current pathologist မှာတောင်းကြည့်ပြီးတော့ sputum လုပ်နိုင်လဲ that would be a good paper many subjects to check ပေါ့လုပ်နိုင်ရင်တော့လုပ်လို့တော့သူများရှင်တော့သူသဖြင့် chest ကို PhD တက်လို့သူများ MSc တက်လို့သူများရှင်တော့ဒါလေးစူးစမ်းကြည့်ဖို့ကောင်းတာပေါ့နော်မတို့တို့လည်းတရတအားပေါ့သူက they have to fill the gap ပေါ့အခုချိန်ထိတော့မလုပ်နိုင်သေးပါဘူး which ICS and lava combination is the best among available inhaler in Myanmar ဒါကတော့ဆေးကုမ္ပဏီတွေကို compete လုပ်ခိုင်းတဲ့ question လို့အမှယူဆပါတယ်အဲ့တော့အခုချိန်မှာ best ပဲပြော and best ပဲပြောဆရာတို့မှာ is there any choice for you ရှိတဲ့ဟာဆရာမတို့သုံးရတာမဟုတ်ဘူးလားအဲ့တော့ဒါလိုချင်လဲဒါမရှိဟိုလိုချင်လဲဟိုမရှိဒါပေမဲ့နည်းနည်းကွာလေးကတော့တခုလေးပဲရှိပါတယ်အခုကအတွဲက ICS နဲ့ Formotrol ICS နဲ့ Samitrol အတွဲကဒီနှစ်ခုပဲရှိတာလေဒါပေမဲ့ Formotrol ကို step 1စာကြီးဘာလို့ထွက်လဲဆိုတော့ in my best of my knowledge ကတော့သူ onset လေးမြန်တယ်Formotrol ကိုရှူလိုက်တာနဲ့ onset လေးကလည်းမြန်တယ် long lasting long ဖြစ်တယ် ဟုတ်တယ်လေ smart available အမေရဒီမှာ နော်ဟုတ်တယ်ပြောတာ so please continue အဓိကတော့ smart ဆိုတဲ့ဥစ္စာနဲ့ပေါ်လာတာပေါ့နော်သူကဘာလို့ဆိုရှင်သူကဒီ maintenance နဲ့ reliever တက်ပြီးပေါ့ဒီ ICS နဲ့ဒီ formonite ကိုလောက်တာပေါ့နော်ဒါပေမဲ့လည်းသူညာနဲ့သူပါပဲအမှန်တိုင်းပြောလို့ရှိရင်တော့ဟိုတခါကြားလို့ရှိရင်ကျွန်တော်တို့ရဲ့ဆရာကြီးဦးတင်မောင်ကျော်ကစိုးရိမ်တာကဒီ formodrol တွေကတော့များသောအားဖြင့်2 times per week နဲ့2 times per day အနေနဲ့သုံးတယ်အဲ့တော့ S ဟိုနည်းပေါ့ require အနေနဲ့သုံးရင်သူက3 times လုပ်မယ်4 times လုပ်ရင် program ICS တော့ပြောတတ်ဘူးဒါပေမဲ့ဒီ formonite ဘက်ကနေပြီးတော့ formodrol ဘက်ကနေပြီးတော့ dose တွေ accumulation ဖြစ်လာရင်ဘယ်လိုဖြစ်မလဲဆိုတဲ့ဥစ္စာလေးတခုဝါရီဖြစ်เสียပါเนาะအဲ့ဒါလေးပါဟုတ်ပါတယ်ဆရာမတို့ဆရာကြီးရဲ့ opinion ကတော့ PRN ပေါ့နော် PRN requirement မှာတစ်ချိန်လုံး steroid ထည့်တာကိုဆရာကြီးကသိပ်ပြီးတော့ဒါပေါ့ unhappy ပေါ့အဲ့လိုတော့ရှိပါတယ်နော်လာပါထည့်တာအဲ့ဒါကိုသူက unhappy now in my experience မှာပေါ့နော်စာရောက်လာတဲ့တည်း I won't mention the name of the company ဒါပေမဲ့ Samitrol အတွဲနဲ့ Formotrol အတွဲမှာဆိုရင် patient ဘက်ကလောလဲကူကူနဲ့ကောင်းလိုက်တာဆရာမရေလို့ပြောတာကတော့ Formotrol အုပ်စုကတော့နည်းနည်းပိုပြီး positive feedback ပိုရပါတယ်အဲ့ဒါလည်းသူတို့ချက်ချင်းတက်တာသွားလို့ဖြစ်မယ်လို့မှထင်ပါတယ်ခုနောက်ပိုင်းတော့ဒါကိုလည်း guideline ထဲမှာထည့်လာတာပေါ့မရ patient တော့ပဲပြောအမလေးဆရာမကြီးနတ်ဆေးပေးလိုက်တယ်လို့တော့ပြောပြီးတော့အနောင်အဝေါ်သားပေးတာရိုးပဲ asthma ရှိလို့အောင်ပေးလိုက်တာနတ်ဆေးပို့လိုက်သလားအောင်ပြီးတော့မှတစ်ခါမှတ်ထားနောက်တစ်ခါဒါကိုသုံးကြည့်တော့လေနည်းနည်းလေး patient ရဲ့ evaluation မှာ positive feedback ကတော့ Formotrol အုပ်စုကတော့ပုံများတာတော့မသိထားမိပါတယ် but anyway ရှိရတော့မယ်ဆိုတော့ဒီ Samitrol အုပ်စုလည်း is still working good ပါအဲ့ဒီအရေးကြီးတာ you have to choose the correct and optimal inhaler technique ရအောင်သုံးပေးရမှာပဲဒါကပိုအရေးကြီးတာပါကိုရဲတို့ပြောတဲ့ mat ဆိုတာလည်းအခုဒီ guideline တွေထဲမှာတစ်ခါတည်းအခုပါလာတာဟုတ်နော်အဲ့တော့ any other ရှိသေးလားသမီး question ရှိသေးတယ် ကျန်သေးတယ်နော် ရှိသေးတယ် okay okay ဒါလေးတော်နေဖတ်ပြပေးမယ်နော် may I clarify that severe asthma is regarded as asthma having exacerbation despite using systemic or oral corticosteroid and only that kind of asthma patient would need azithromycin prophylaxis လားတဲ့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဥစ္စာကတော့လေazithromycin ကတော့ prophylaxis ရလို့တော့မဟုတ်ဘူးပေါ့နော် treatment ထဲမှာကိုပါသွားတာပေါ့သူကကျမတို့ severe ဖြစ်ပြီဆိုဒီခုနပြောတဲ့severe phenotype တွေကျမတို့မလုပ်နိုင်ခင်မှာခုနပြောတဲ့ standard ပေါ့နော်ဒီ asthma ဟုတ်ရဲ့လားပြန်ကြည့်မယ် treatment တွေကို optimize လုပ်မယ်ပြီးလို့ရှိရင်ကျမတို့ add-on treatment လေးတွေပေးကြည့်မယ်ဆိုတော့ဒီနေရာမှာပါလာပါတယ်step 5မှာပေါ့နော် add-on treatment မှာကျမတို့ oral corticosteroid
သွားထားပြီးပြီပေါ့နော်အခုသွားထားပြီးပြီအဲ့ဒီမှာကျမတို့ add လုပ်လို့ရတယ်လာမipratropium bromide add လုပ်လို့ရတယ်နောက် lava ICS ကိုလည်း dose တိုးလို့ရတယ်အဲ့ဒါအပြင်ကိုနောက်တစ်ခုကဒါကျမတို့ဟို asthma phenotype မလုံနိုင်တဲ့လူပေါ့နော်အဲ့တော့ဒီလိုလူမျိုးဆိုလို့ရှိရင်တော့oral azithromycin ကိုပေးလို့ရပါတယ် Okay. prophylaxis ရလို့တော့မဟုတ်ဘူးပေါ့နော်treatment အနေနဲ့ပဲကျမတို့ထည့်ပေးပါတယ် low dose azithromycin ကို500 mg ပေါ့ OD ပေါ့နော်ဟို thrice weekly ပေးခြင်းပေးတယ်ဒါ daily ဆိုလို့ရှိရင်လည်း250 mg OD ပေးတယ် even သူတို့12 months ထိကိုပေးထားတယ်ဆိုတော့ trial ရှိပါတယ် Trial စီကတော့အဲ့လိုပြောတာပေါ့နော် Okay ပါအဲ့တော့for the patient who is completely control asthma, please let me know need to continue controller. If need, which dose to be continue. Controlဆိုတာက patient has been almost ခုနပြောတဲ့ asthma ပေါ့နော် K test ဒီမှာတကယ်လို့ symptom control မှာ almost zero. You can do all the daily activities, no night attacks. The symptom control က stable for 3 months. Already 3 months stable ဖြစ်နေကြ you can reduce stable the dose ပေါ့ အဲ့တော့ဘယ်ချိန်မှဖြုတ်ကြည့်မလဲဆရာတို့ step down ဖြည်းဖြည်းလုပ်တယ်3လတစ်ခါ short ကြည့်မယ်လုံးဝ3လအတွင်းမှာ attack free ဆိုရင်တော့ you can stop ပေါ့နော်ဒါပေမဲ့အဲ့အခြေရောက်တဲ့ asthma ဆိုကိုယ်စီရောက်ဖို့ရှားပါတယ်တကယ်လို့မရဘူးဆိုတော့မရရင် if need switch to be continue lowest possible dose မှာ maintain လုပ်ထားဖို့ပါ this is according to the guideline ပေါ့နော်ဆရာအကွဲထွန်းပါပြောချင်သေးတယ်သူပြောတာက control ရသွားပြီဆိုယောဂပျောက်သွားတာမဟုတ်ဆက်တော့ထိရမှာနော်ဆက်တော့ထိရမှာဆိုတော့သူက step down လုပ်သွားတဲ့ဥစ္စာတွေကဟို90ရာခိုင်နှုန်း25ရာခိုင်နှုန်းတဖြည်းဖြည်းနဲ့ short ချသွားမယ်ဆိုတော့အမိုင်းပြောတော့ပဲ lowest controller dose နဲ့သွားမှာအဲ့မှာကသူသုံးထားတဲ့စကားလုံးတွေကလုံးဝရပ်ပါလို့မပြောဘူးဒါပေမဲ့သူက inadvisable ပေါ့နော်ဟို suggest မလုပ်ဘူးပေါ့နော်သူဒါကိုရပ်ဖို့အတွက် suggest မလုပ်ဘူးလို့ပြောတာနော်ဒီနာတော့အဲ့လိုရေးထားတယ်ရပ်ပါလို့ suggest မလုပ်ပါလို့ပြောတာ live လောင်းသုံးပါလို့တော့သူစကားလုံးမသုံးတာအောင် So that is the gray area between the white and black. A patient will know the gray area. Lunaria that ane yata saru pyo saru mlo. That is Mara account practice kara nene that I now pyoda control me again. That's so actual practice, the reality and the actual practice is quite different. Yes, if the patient has exacerbation despite low dose ICS plus SABA, should we add terifalin or montelukast? Whoever, please answer. Low dose ICS plus SABA should adding needed to be high one. Dialio dose low dose ICS plus lavali ICS plus lavali who young be your people champion. ပြီးတော့မှရသူ့ရဲ့ dose ကိုပေါ့နော် low dose ကို intermediate dose ပေါ့နော် step ဒီနာ step လေးအတိုင်းပေါ့ intermediate dose မရတော့မှပဲကျမတို့ high dose အဲ့ဒါပြီးတော့မှပဲ add on အနေနဲ့ montelukast နဲ့ derifine လေးကို add လုပ်ပါလို့ကြံပေးချင်ပါတယ်ခုကလေသူက exacerbation ရတယ်လို့ပြောတယ်ဆိုတာတော့တော်ပြောလို့ပဲ uncontrol ကနေ exacerbation ဖြစ်သွားတော့သူက montelukast ကိုထည့်ရမှာလား derifine လေးထည့်ရမှာလားဆိုတော့ကျွန်တော်ကပြန်စဉ်းစားမှာဒီ montelukast နဲ့ derifine လေးရဲ့သူ့ရဲ့ anti inflammatory potency ကဘယ်လိုရှိတယ်လဲဆိုတော့ပြောရင်တော့ရွေးရင်တော့ montelukast ကို first ရွေးရမှာပေါ့နော် montelukast ကို first ရွေးပြီးတော့မှပဲဒါမှမဟုတ်မရရင်တော့ derifine လေးသွားပေါ့နော်ဘာလို့ exacerbation ရနေတယ်လို့ပြောတာသူကဆိုတော့ဟို exacerbation တော့အရင်ကုရမှာဆိုတာတော့အလုံးနားလည်ပြီးသားဖြစ်ပါလေဖြစ်နေ exacerbation ကုပြီးတော့မှနောက်တစ်ခါမရအောင်လို့ထိရတဲ့သဘောလို့ယူဆတာပေါ့နော်သူ့ question သဘောတရားကြည့်ရတာ Okay. ဆောပြောထားတဲ့ Sputum CNS ဟို microbiologist ကိုကူညီတောင်း CSF cytology လုပ်တယ်လို့လေးပေါ့နော် Sputum မှာ eosinophilia ရှာဖို့ Dr. Kizadan ပြောတာ စံပေးတာ microbiologist ကို စံတောင်း request တော့ရမလား sputum cytology ကို you better try Okay. ask လုပ်ကြည့်တာပေါ့နော်လုပ်ပေးနိုင်မလားပေါ့သူတို့မှလည်း work လုပ်ရှိတယ် they have their what to say the tendencies and their negotiations and their like that better try ပါပြောကြည့်လို့ if they are willing why not show me is more effective in COPD it is said that ipratropium bromide is more effective in COPD than acute asthma ဟုတ်ပါတယ် နေလေ question ကတော့မေးထားတာအမှန်တိုင်းပြောလို့ရှိရင်သူက COPD မှာ exacerbation ဖြစ်မဖြစ် COPD မှာဆိုလို့ရှိရင်ကျွန်တော် anticholinergic အုပ်စုကသုံးပါတယ်သုံးတယ်
အထူးပြဆိုလို့ရှိရင်လာမာဆိုလို့ရှိရင်ပူတောင်သုံးသေးတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်လာမာသုံးခြင်းအဖြစ် exacerbation rate ကိုနည်းတယ်ပေါ့ hypertrophian လည်းသုံးတာပေါ့နော် hypertrophian တော့ more on ဒီကျွန်တော်တို့စောစောပြောတဲ့အတိုင်း ABCD ခွဲရင် A မှာလုံးမယ် exacerbation မှာသုံးမယ်အဲ့တော့ asthma မှာကြတော့ mainly ကကြတော့ကျွန်တော်တို့ stable ဖြစ်တဲ့ asthma မှာမဖြစ်ဘူးဟို anticholinergic တွေကိုသုံးတာမရှိဘူးဘယ်ချိန်မှာသုံးလဲဆို exacerbation ရတော့မှသုံးတာနော်အဲ့တော့အဲ့ဒါဘာလို့ကွာလဲဆိုတော့ reason ကိုသူဒီ question ကမေးတယ်လို့ထင်တယ်ဘာလို့ကွာလဲဆိုတဲ့အကြောင်းရ anticholinergic receptor in the airway asthma airway နဲ့ COPD airway ကမတူ COPD airway မှာဆိုလို့ရှိရင် anticholinergic receptor တွေတော်တော်များများရှိတို့ပြဒီကျွန်တော်တို့ပြောတဲ့ N1 N2 N3 ရှိတယ်အဲ့မှာ N3 နဲ့ N1 နဲ့ N3 ကိုများတော့ပြလာမာတဲ့ပို act လုပ်တယ် N1 N2 N3 အားလုံးတော့စောစောပြောတဲ့ hypertrophian ဖြစ်တဲ့ short adder လုပ်တယ် in case of the asthma မှာ stable ဖြစ်တဲ့ asthma မှာဆိုလို့ရှိရင် anticholinergic တွေကတိတ်ပြီးတော့ receptor တွေတိတ်မများဘူးတိတ်ပြီးတော့ active မဖြစ်ဘူးလို့ယူဆရတယ် cholinergic တုံးလို့ခေါ်တာပေါ့သူတို့ကတော့ cholinergic တုံးလို့ခေါ်တယ် in case of the exacerbation ဖြစ်လာတဲ့အခါကျတော့ cholinergic တုံးကတက်လာအဲ့ cholinergic တုံးတက်လာတဲ့ချိန်တော့မှကျွန်တော်တို့က asthma exacerbation မှာဆိုတော့ပြောတဲ့ hypertrophian bromide တွေရဲ့ role ကပေါ်လာတာပါဒါကြောင့်မို့ stable asthma တွေမှာဆိုရင်ကျွန်တော်တို့ anticholinergic role တိတ်မရှိပါဘူး So I think we've answered all the posted questions, and let me finalize and let me say thank you to all the speakers, especially the both speakers, Professor Toy and Professor Ueton, for their very elaborative, very educative presentations on the road less travel, difficult to control asthma, and severe asthma, as well as asthma management in very detail. I think the audience would be satisfied on listening to their presentation and listening to our question and answer session. So let me say thank you to the audience, to the both speakers, and last but not the least to the sponsoring company, Himas Manila, for the supportive, without which we won't be able to do this webinar session. Thank you very much, Pa. Vote of thanks. Thank ဟုတ် you, ပြော ma'am. ဆွေးနွေးပါတော့ Professor Yadanar ကျော် Professor Yee Yee Naing နဲ့ Professor ဦးရထွန်းတို့ကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာမိကုများမြန်ပြောကြပါတော့ဆရာဆရာမအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါခင်ဗျာယခုကျွန်တော်တို့ရဲ့ပေါ့နော်ဒီ company ရဲ့ profile ချင်းလေးကိုကျွန်တော်တင်ပြချင်ပါတယ်ကျွန်တော်ရဲ့ Himax လာကုမ္ပဏီဟာဆိုရင်ဖြင့်ကျွန်တော်တို့ရဲ့ပေါ့နော်ဒီ Himax ဆိုရဲပေါ့နော်ဒီ theory ငါးပါးကုမ္ပဏီနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိတဲ့ family man ကုမ္ပဏီတို့ကဟုတ်ကဲ့ခင်ဗျာ sorry ပါကျွန်တော်တို့ရနော်ဒီ TV နိုင်ငံမှာ Himax ကုမ္ပဏီနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ family man ကုမ္ပဏီနဲ့ပူးပေါင်းဖွဲ့စည်းထားတဲ့ဆေးကုမ္ပဏီတစ်ခုဖြစ်ပါတယ်ကျွန်တော်တို့ Himax မြန်မာကုမ္ပဏီဆိုရင်ဖြင့်ကျွန်တော်တို့ပေါ့နော်ဒီ Himax မှာဆိုရင်TV လင်ကမှာဆိုပြီးတော့ပေါ့နော်ကျွန်တော်တို့ဒီ Himax Hospital ဆိုပြီးတော့ကျန်းမာရေးဆောင်ရှောက်မှုဆက်လက်ပြီးနေသလိုကျွန်တော်တို့ Family Man ကုမ္ပဏီကနေပြီးကျွန်တော်တို့ Mandalay မှာဆိုရင် Mandalay Hospital ဒီကျွန်တော်တို့ဒီတောင်ကြီးမှာဆိုရင်မြတ်တော်ဝင် Hospital ပေါ့နော်ဒီ Hospital များရဲ့ကျွန်တော်တို့ဒီကျန်းမာရေးဆောင်ရှောက်မှုကုသမှုများဟုတ်တယ်ပြီးနေစေကုမ္ပဏီကိုဖြစ်ပါတယ်ဒီကျွန်တော်တို့ပေါ့နော်ဒီ Himax Mandala ကုမ္ပဏီရဲ့မှာကျွန်တော်တို့ဒီ AstraZeneca ဆိုရင် multinational company ကိုဖြစ်ပြီးတော့ကျွန်တော်ဒီ AstraZeneca ကနေပါတစ်ဆင့်ကျွန်တော်တို့ရဲ့ဒီပေါ့နော် onco product တွေကျွန်တော်တို့ဒီ cardiac နဲ့သက်ဆိုင်တဲ့ဒီ lipid lowering agent တွေနဲ့ကျွန်တော်တို့ chest medical product တွေကိုလည်းကျွန်တော်တို့ဒီ Himax Mandala ကုမ္ပဏီကနေပြီးတော့တင်သွင်းဖြန့်ဖြူးရရှိပါတယ်
အဲ့ဒီမှာကျွန်တော်တို့ပေါ့နော်ဒီ Symbicort တွေကဆိုရင်ကျွန်တော်တို့ asthma နဲ့ COPD patient တွေရဲ့အတွက်ကိုကျွန်တော်တို့ဒီBudesonide Formoterol ပေါ့နော်ဈေးနဲ့ကျွန်တော်တို့ဒီထုတ်လုပ်ပြီးတော့တင်သွင်းလိုက်ရှိပါတယ်ကျွန်တော်တို့ composition အနေနဲ့ကတော့ကျွန်တော်တို့ဒီ Symbicort မှာဆိုရင်ဖြင့် Budesonide ပေါ့နော် Formoterol fumarate ကို inhalation powder နဲ့လာပြီးတော့ကျွန်တော်တို့ဒီဆေးဝါးတွေကိုကျွန်တော်တို့ဒီ CRD ရဲ့ပေါ့နော်ညွှန်ကြားမှုနဲ့သုံးနိုင်ပါခင်ဗျာဒီအလေးတော့ကျွန်တော်တို့ရဲ့ပေါ့နော် Symbicort ကိုကျွန်တော်တို့ patient တွေအသုံးပြုရလွယ်ကူဖို့အတွက်ပြုလုပ်ထားတဲ့ video လေးပဲဖြစ်ပါတယ်ဒီ video လေးကိုကျွန်တော်နဲ့အတူလိုက်ပါပြီးကြည့်ရှုကြပါဦးခင်ဗျာSymbicort Tabular ကရှုဆေးတစ်မျိုးဖြစ်ပါတယ်။၎င်းနဲ့မတူညီသောဆေးနှစ်မျိုးဖြစ်သည့် Budesonide နှင့် Formoterol fumarate dihydrate ဟုခေါ်သောဆေးများပါဝင်ပေါင်းစပ်ထားပါတယ်။ဆရာဝန်များအနေဖြင့် Symbicort Tabular ကိုရင်ကျက်ပန်းနာရောဂါနှင့်နာတာရှည်အဆုတ်ရောဂါတို့ကိုကုသရန်အတွက်အသုံးပြုကြပါတယ်။ Symbicort Tabular အသစ်အားအသုံးမပြုခင်တွင်ပထမဦးစွာဆေးကိုအောက်ဖော်ပြပါအဆင့်များအတိုင်းပြုလုပ်ပေးရန်လိုအပ်ပါတယ်။ဆေးဘူးအဖုံးကိုလှည့်ဖွင့်၍အပေါ်သို့မှတင်ပြီးချော့လိုက်ပါ။သင့်အနေဖြင့်ဆေးဘူးမှအတန်တစ်ခုကြားရနိုင်ပြီးထိုကြားရသောအတန်မှာဆေးဘူးထဲတွင်ရှိနေသော drying agent ရင်ငွေ့ဆုပ်ပေးသောပစ္စည်းကြောင့်ဖြစ်ပြီးဆေးရှိနေခြင်းကြောင့်ကြားနေရခြင်းမဟုတ်ပါ။ဆေးဘူး၏အနီရောင်အရစ်ကိုအောက်ခြေအနေထားထား၍ Symbicort Tabular ကိုတက်မတ်စွာထား၍ကင်တွယ်အသုံးပြုပါ။အနီရောင်အရစ်ကိုတစ်ဖက်သို့အဆုံးထိလှည့်ပါ။ထို့နောက်ဆန့်ကျင်ဘက်တစ်ဖက်သို့နောက်ပြန်လှည့်ပါ။မိမိကြိုက်နှစ်သက်ရာဘယ်ဘက်သို့မဟုတ်ညာဘက်ကိုစား၍လှည့်နိုင်ပါသည်။ဆန့်ကျင်ဘက်တစ်ဖက်သို့လှည့်ပြီးသည့်အခါclick ဆိုသည့်အတန်ကိုကြားရပါလိမ့်မယ်။အလားတူပုံစံအတိုင်းနောက်တစ်ချိန်ထပ်လုပ်ပေးပါ။သင်၏Symbicort Tabularမှာအဆင့်သင့်အသုံးပြုနိုင်သည့်အနေအထားသို့ရောက်ရှိနေပြီဖြစ်ပါတယ်။သင်အနေဖြင့်ဆေးအသုံးပြုသည့်အချိန်တိုင်း၌အောက်ဖော်ပြပါအချက်များကိုလိုက်နာရန်လိုအပ်ပါတယ်။ဆေးဘူးအဖုံးကိုလှည့်ဖွင့်၍အပေါ်သို့မှတင်ပြီးချွတ်ပေးပါ။ဆေးဘူးမှအတန်တစ်ခုကိုလည်းကြားရနိုင်ပါတယ်။ဆေးဘူး၏အနီရောင်အရစ်ကိုအောက်ခြေအနေအထားတွင်ထား၍ဆေးကိုတက်မတ်စွာထားပြီးကင်တွယ်အသုံးပြုပေးပါ။အနီရောင်အရစ်ကိုလှည့်နေစဉ်ဆေးရှူရသည့်အပေါက်ကိုပိတ်၍မကင်မိစေရန်သတိပြုပေးပါ။ Symbicort Tabularကိုဆေးပမာဏနှင့်အတူပြင်ဆင်အသုံးပြုရန်အတွက်အနီရောင်အရစ်ကိုကြိုက်နှစ်သက်ရာဘက်သို့အဆုံးထိလှည့်ပေးပြီးဆန့်ကျင်ဘက်တစ်ဖက်သို့နောက်ပြန်လှည့်ပေးပါ။ click ဆိုသည့်အတန်ကြားရပြီးလျှင်သင်၏Symbicort Tabularမှာဆေးနှင့်ပြင်ဆင်ဖြည့်သွင်းပြီးအသုံးပြုရန်အသင့်အနေအထားရောက်ပါပြီ။အနီရောင်ရက်ကိုလှည့်၍ဆေးကိုဖြည့်သွင်းပြင်ဆင်ပြီးမှသာလျှင်ဆေးကိုအသုံးပြုနိုင်မှာဖြစ်ပါတယ်။ဆေးအားမရှူသွင်းခင်တွင်Symbicort Tabularကိုသင်၏ပါးစပ်နှင့်ဝေးရမှာတက်မတ်စွာထားရှိပြီးတက်တောင့်တက်တာအနေအထားဖြင့်ဖြည်းညှင်းစွာအသက်ရှူထုတ်ပေးပါ။အသက်ရှူထုတ်စဉ်တွင်ဆေးဘူးပေါ်သို့မရှူထုတ်မိစေရန်သတိပြုပေးပါ။ဆေးဘူးကိုသွားနှစ်ခုကြားဖြည်းညှင်းစွာထားပြီးနှာခမ်းကိုပိတ်ထားပေးပါ။ထို့နောက်အားနှင့်ခပ်ပြင်းပြင်းတင်တက်နိုင်သလောက်ရှာ၍ရှူသွင်းပေးပါ။ဆေးဘူးအဝကိုသွားနှင့်ကိုက်ထားခြင်းမျိုးမလုပ်ရပါ။ပြီးနောက်သင်၏Symbicort Tabularကိုဖယ်ကာဖြည်းညှင်းစွာအသက်ပြန်ရှူထုတ်ပေးပါ။အသုံးပြုရှူသွင်းလိုက်သောဆေးပမာဏမှာအလွန်အနည်းငယ်သာရှိသောကြောင့်သင်အနေဖြင့်ဆေးကိုရှူသွင်းပြီးနောက်အရသာတစ်စုံတစ်ရာခံစားသိရှိရမည်မဟုတ်ပါ။ Now, according to the agenda 8, I would like to invite Dr. Yogesh to say also thanks for the accomplishment of the webinar. Thank you. I would like to thank Professor Anna, Professor Eaton, and Professor Yee Yee Naing for a really wonderful session, for keeping and the entire audience mesmerized, an audience of over 200 mesmerized with their talk, and giving us very valuable insights into how to differentiate between difficult to treat asthma and severe asthma. And not only that, but I think a great discussion which went beyond the topic, covering the entire gamut of asthma management. And I'm sure the audience would have had a great feast on this Sunday, a great scientific feast, and will have a great learning, which will ultimately help in improving the clinical practice and ensure better patient outcomes. So I would like to thank
all the three professors for agreeing to be a part of this meeting and taking time out of their really very busy schedule to prepare the presentations and participate in this meeting. Without you, it would not have been possible. My sincere thanks to all the delegates who have participated in this meeting. To log in and participate in a meeting on a Sunday, which is a family day, I think talks a lot about the scientific interest in the interest in the scientific community. And thank you all for your time, and we are looking forward for many more such scientific collaborations which can help in better patient outcomes and help both the practitioners and patients in improving their lives. Thank you all. Thank you. Thank you. Thank Bye you, bye. sir. Thank you. Bye. Thank you, ma'am. Thank you, ma'am. Bye. Okay, ခင်ဗျာကျေးဇူးတင်ပါတယ်။မာလာရဲ့ကြားနေပြီးတော့ဗောနော်ကျွန်တော်တို့ဒီ webinar လေးကိုတက်ရောက်ပြီးတဲ့ဆရာပါမောက္ခဆရာမကြီးများဆရာမများအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြရင်းနဲ့ဒီ season လေးကိုဒီမှာပဲဆုံးသက်ခွင့်ပေးပါအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။